For all, okay, just to inform all the participants, in order to make sure the more people have able to access to our knowledge and to our experience, we will be recording this session and we will be publishing this session to our YouTube channel. So hopefully that might be okay with all of you. And this is one. So welcome everybody joining here and interested in our sharing session. So as we'll introduce our speaker to all of you while we are announcing this webinar on our Facebook page, we invited Amoner Nojin from Thailand, but she is currently not in Thailand. She is in Latin American country. So we are talking from 3 different time zones. So this is really good. And before starting our webinar, let me explain some background information about the mental health problem in Myanmar. Actually, we are in very difficult situation in terms of mental health, given the current political situation in Myanmar, and at the same time, we are still in the global pandemic, so which have sorry impacts on all our daily lives. So according to the WHO survey, before the global pandemic, which literally means before 2020, 1 in 8 people across the globe suffer one form of mental health problem, which is kind of a huge problem for all of us. So in the case of Myanmar, I think maybe more people, maybe more than 10%, as we can interpret 1 in 8, will be suffer a form of mental health problem. So when we check the latest data, I realized somebody are asking, during the registration process. ဟုတ်ကဲ့ဆရာနဲ့ဆရာမတို့မင်္ဂလာပါပေါ့နော်ကျမတို့ဒီနေ့က session လေးကကျမတို့ကတော့မြန်မာလူပေါ့နော်ဘာသာပြန်ပြီးမဲ့ညာ institute ဝိုင်းပါတလောကတော့ကျမတို့ရဲ့ speaker ဖြစ်တဲ့Amonet ကပေါ့နော်ထိုင်းနိုင်ငံကဒီ psychologist တယောက်ဖြစ်ပြီးတဲ့ခါကျတော့ဒီ topic မှာအတွေ့အကြုံရှိတဲ့တယောက်လည်းဖြစ်ပါတယ်နောက်ကကြားတဲ့ခါကျတော့အခုကကျမတို့မြန်မာနိုင်ငံမှာရှိရပေါ့နော်mental health နဲ့ပတ်သက်ပြီးရဲ့ခါကျတော့အခြေအနေလေးတွေကိုကျမတို့နည်းနည်းလေးပေါ့နော်အကြံဉာဏ်ရှင်းပြနေတာလေးဖြစ်ပါတယ် Thank you so much, To. Hello, everyone. I feel so happy and honored to be here. I heard about the situation in Myanmar and I'm here and I'm happy to help. So today, ကျမနာမည်ကတော့ MNF ဖြစ်ပါတယ်ကျမတို့ကကြားတဲ့အခါကျတော့ဒီနေ့ဘယ်လိုမျိုးsuicide prevention အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်တက်ရောက်လာတဲ့လူအကုန်လုံးကိုပေါ့နော်ဒီ session လေးမှာဆက်ပြီးတက်ရောက်ဖို့ချိန်ပြီးကျေးဇူးတင်ပါတယ်ကျမအကြောင်းကိုနည်းနည်းမိတ်ဆက်လိုပါတယ်ကျမကကြတော့အမိုနဲ့ဖြစ်ပြီးတဲ့အခါကျတော့ကျမက
UNICEF Thailand မှာ volunteer mental health project မှာ volunteer leader အနေနဲ့လုပ်ပြီးတဲ့အခါကျတော့ကျမမှာပေါ့နော် Facebook page လည်းတစ်ချက်ရှိပါတယ်။နောက်သူ့ရဲ့ Facebook page လေးကတော့ Summarize Psychology ဆိုတဲ့ page လေးဖြစ်ပါတယ်။စိတ်ဝင်စားလို့ရှိရင်ကြည့်လို့ရပါတယ်။နောက်အခုလက်တလောမှာတော့ကျမကဒီ scholarship တစ်ခုနဲ့ပေါ့နော် United Nations University for Peace မှာပညာသင်ကြားနေပါတယ်။ဟုတ်ကဲ့ကျမတို့ဒီနေ့ပြောပြသွားမယ့်အကြောင်းအရာလေးတွေကတော့၄ပိုင်းနဲ့ပြောပြသွားမှာပဲပထမအပိုင်းအနေနဲ့ကတော့ suicide ကိုဘယ်လိုမျိုးနားလည်တယ်လဲပေါ့နော်ဘာတွေရှိတယ်လဲ factors တွေကဘာတွေလဲဘယ်လိုမျိုး science လေးတွေကိုကြည့်ရမလဲဆိုတဲ့ဟာကိုကျမတို့ပြပြသွားမှာဖြစ်ပါတယ်ဒုတိယအပိုင်းအနေနဲ့ကတော့ဘယ်လိုမျိုး suicide ကို prevent လုပ်ရမလဲဆိုတာရယ်ဆရာမတို့အနေနဲ့ဘယ်လိုမျိုးအဲ့ဒီလိုမျိုးprevent လုပ်ဖို့အတွက်ဘာတွေလုပ်နိုင်တယ်လဲပေါ့နော်ဘယ်နေရာမှာကျမတို့ဘယ်လိုမျိုးအကူအညီရှာရမလဲဆိုတဲ့ဟာလေးတွေကိုကျမတို့ပြောပြသွားမယ်ပေါ့နော်နောက်ပိုင်းကြလို့ရှိရင်တော့ကျမတို့ရဲ့ mental health ကိုဘယ်လိုမျိုးtake care လုပ်သွားပြီးတဲ့အခါကျတော့ဒီ practitioners တွေအနေနဲ့ဘယ်လိုမျိုးလုပ်မလဲဆိုတဲ့ဟာလေးတွေကိုပြောပြသွားမှာဖြစ်ပါတယ်အဲ့တော့ကျမတို့ဒီနေ့ပြောပြသွားမယ့်အကြောင်းအရာလေးတွေကိုနားထောင်ရင်းနဲ့ပေါ့တကယ်လို့ you feel uncomfortable with? I'm gonna start with a quick quiz. I have a list of questions and then you're gonna answer, is it true or is it false? First, is it true that there's no warning signs? အဲ့တော့ကျမအနေနဲ့မေးခွန်းလေးတွေမေးချင်ပါတယ်ပေါ့နော်ရုံနှန်းစကားနဲ့အချက်အလက်ကဘယ်ဟာလေးမှန်တယ်လဲဘယ်လိုလဲဆိုတဲ့ဟာမျိုးလေးကျမအနေနဲ့မေးချင်ပါတယ် There's warning signs before one commits suicide. So for answer this, as you feel comfortable, you can type in the chat box, you can answer it or you can answer it in your mind. Anything is okay. The next အဲ့တော့ဒီ question လေးတွေကိုဖြေဖို့အတွက်ဆရာတို့ဆရာမတို့အနေနဲ့ chat box ထဲမှာပေါ့နော်ဒီဟာကိုဘယ်လိုနားလည်တယ်လဲဆိုတာလဲဖြေလို့လဲရတယ်လို့ကိုယ့်အကိုစိတ်ထဲမှာလဲဖြေလို့ရပါတယ် But men die from suicide more than women. Is it true? အဲ့တော့ဒီဟာ true လား false လားကိုဟိုလောက်ပါပေါ့နော်ဒီအမျိုးသားတွေမှာရှိရဲ suicide rate ကအမျိုးသမီးတွေထက်ပေါ့နော်များတယ်ပေါ့နော် Women try to kill themselves more than men, but men tend to achieve it more than women. Why? Because men tend to choose more dangerous method, the method that can guarantee death more than women. That is why the rate of suicide among men is about 2 times higher than women. အဲကြောင့်အမျိုးသားတွေရဲ့ပေါ့နော်suicide rate ကအမျိုးသမီးတွေရဲ့ suicide rate ထက်တော့နှစ်ဆပိုပြီးအခါကျတော့များပါတယ်ကျွန်မနောက်ထပ် slide လေးကိုပြောမယ်ပေါ့နော်ဒီလူတချို့ကပေါ့နော်သူတို့ဟာသူတို့တက်သိမယ်ဆိုပြီးရဲ့ခါကျတော့သူများစီကနေပြီးရဲ့ခါကျတော့တယုံဆိုင်မှုရချင်လို့ပေါ့နော်လုတ်တယ်ဆိုတဲ့ဟာမျိုးကမှန်သလားမှားသလားဆိုတဲ့ဟာလေးတစ်ချက်ဖြေပေးပါတဲ့ I see in the chat box many people answer false. Some people answer true. False. It is okay if you answer it wrong because we are here to learn together. အဲ့တော့မှန်တာမှားတာဆိုတာထက်ပေါ့နော်အတူတူလေးလာခြင်းလို့ဖြစ်တဲ့အတွက်ကြောင့်မို့လို့ဖြေလို့ရပါတယ်ကိုထင်တဲ့ဟာကိုပေါ့နော် But most of the time when they say they want to အဲ့တော့တကယ်အဖြေမှန်ကတော့မှားပါတယ်ပေါ့နော်တခါတလေလူတွေကတချို့လူတွေကတော့လုပ်တယ်ဆိုပေမဲ့ဒါပေမဲ့လို့ဒီ attention အများနဲ့ရှာခြင်းလို့ဒီလိုမျိုးပြောတာတော့မဟုတ်ပါဘူးပေါ့နော်တကယ်
တမ်းပြောတဲ့ဟာသူတို့စိတ်ထဲမှာတကယ်ကိုစိတ်ထဲမှာခံစားနေရလို့မွန်းကျက်နေလို့ပေါ့နော်ယုံကြည်မှုတွေမရှိလို့ဆိုတဲ့ဟာမျိုးနဲ့ဒီတိုင်းပြောတာဖြစ်ပါတယ်ပေါ့နော် attention ကြီးပဲရချင်လို့မဟုတ်ပါဘူးပေါ့နော် Is it true that only people with mental disorders အဲ့တော့ commit ဟို suicide? လူတွေပေါ့နော် mental disorder ရှိတဲ့လူတွေကပဲဟို suicide လုပ်တယ်လို့ထင်ပါသလားပေါ့နော်အဲ့ဒါကယုံတန်းစကားလားတကယ်အချက်အလက်လားပေါ့ I see in ဖြေ the chat box ပေးပါဦး many people say not true, false. And you are right. Although most of people who commit suicide have some mental disorders, but not everyone, not every cases. It အဲ့ depends. တော့မှန်ပါတယ်တဲ့ဆရာတို့ဆရာမတို့ရဲ့အဖြေပေါ့နော်ဒီ mental disorder ရှိတဲ့လူတွေပဲမဟုတ်ဘဲနဲ့ပုံမှန် normal people တွေမှာလည်းပေါ့နော်ရှိပါတယ်တဲ့ suicide လုပ်တာမျိုးရှိတယ်ပေါ့နော် By thinking like that, it make people even more afraid to speak out that they want some help, that they think about suicide. အဲ့တော့သူတို့ဒီလိုမျိုး suicide ကို Is it true that people who tried to commit suicide before will never try again? အဲ့တော့အရင်တုန်းက suicide လုပ်ပြီးတဲ့ပေါ့နော်လူတွေကနောက်ထပ်ပြီးတဲ့ခါကျမစူးစမ်းဘူးဆိုတဲ့ဟာမျိုးကမှန်လားမှားမှန်လားမှားလားပေါ့နော်အချက်လက်က I see in the chat box, many people say false, false. They will try more. They will try again. And you're right. The period attempt as committing suicide is the biggest risk factor or warning sign that one might do it အဲ့ again. တော့ဆရာတို့ဆရာမတို့မှန်တယ်ပေါ့နော်အရင်တုန်းကဒီလိုမျိုး suicide လုပ်ပြီးတဲ့လူတွေကပေါ့နော်အဲ့ဒီသူတို့အရင်လုပ်ထားပြီးတဲ့ဟာကိုကပေါ့နော်တကယ်အရင်ရှိဆုံးပေါ့နော် sign တွေလည်းဖြစ်ပါတယ်ပေါ့သူနောက်ထပ်ပြီးတဲ့အခါကျတော့ဟိုလောက်ကောင်းလုပ်နိုင်မယ်ပေါ့နော် Most of the time, many times they will try to do it again. အဲ့တော့သူတို့နောက်ထပ်အကြိမ်ပေါင်းများစွာဆက်လက်ပြီးတဲ့အခါကျတော့ suicide လုပ်ဖို့ဟိုစူးစမ်းနေပါလိမ့်မယ် So, a little bit about suicide. Why is it important? အဲ့တော့ကျမတို့ suicide အကြောင်းနည်းနည်းလေးပြောမယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီဟာကိုဘယ်လိုမျိုးဟိုနားလည်မလဲဆိုတဲ့ဟာမျိုးပေါ့နော်။ suicide ဒီကျမတို့တနိုင်ငံထဲမှာဖြစ်နေရမဟုတ်ဘဲနဲ့တကမ္ဘာလုံးမှာအများတန်းဖြစ်နေပြီးတဲ့အခါကျတော့ဟိုတစ်နှစ်မှာဆိုလို့ရှိရင်9သိန်းလောက်ပေါ့နော် suicide ဒီ death တွေအများတန်းဖြစ်နေပါတယ်ပေါ့နော် suicide အများစုကလည်းဒီဟိုကျမတို့ဒီ low and middle income countries တွေမှာပဲဖြစ်တာလဲတော့လည်းမဟုတ်ဘူးဒါပေမဲ့ဂျပန်တို့ကိုရီးယားလိုမျိုးဒီတိုးတက်တဲ့ဖွံ့ဖြိုးတဲ့နိုင်ငံတွေမှာလည်းအများတန်းဖြစ်နိုင်ပါတယ်ပေါ့ Tanking themselves and using firearm or gun. Why do we need to know this? We need to know this so that we can know the warning sign. We can အဲ့တော့များသောအားဖြင့်ဖြစ်တဲ့suicide ဖြစ်တဲ့အကြောင်းရင်းတွေကဒီ pesticide တွေပိုးသက်ဆေးတွေတောက်တယ်ဒါမှမဟုတ်လို့ရှိရင်ကိုယ့်ဟာကိုယ်ကျိုးဆွဲချတယ်လက်ထဲမှာတနက်ပေါ့နော်ဒီလိုမျိုးဟာတွေနဲ့ suicide လုပ်ကြပါတယ်တဲ့အဲ့တော့အဲ့ဒီအရာတွေကိုလည်းကိုယ်နဲ့ဝေးထားဖို့လိုတယ် You might see one suicide death, but in every suicide death, there are 20 other attempts. WHO ရဲ့ဆိုအရာပေါ့နော်ဒီ suicide တစ်ခုမှာဆိုလို့ရှိရင်ဒီ suicide ကိုဟိုတစ်ကြိမ်ထပ်ပို့ပြီးတဲ့အခါကျတော့ There are many other people who think about it or who try to do it. Therefore, although each year we have 700,000 deaths around the world from suicide, in reality, there are much more number of people who want to attempt or who think about it. And yes, you are right. အတွက်ကြောင့်မို့လို့ဒီခုနှစ်သိန်းကျော်ပေါ့နော် suicide death တွေကဖြစ်နိုင်တယ်လို့ဒါပေမဲ့လို့ဒီထက်ပိုပြီးတော့ရှိနိုင်မယ်လို့လည်းကျမတို့အနေနဲ့ယူဆထားပါတယ်
အဲ့တော့ဘာတွေကြောင့်မို့လို့ suicide လုပ်ရတဲ့အထိကျမတို့ကိုဆုံးဖြတ်ရတယ်လဲဆိုတဲ့အချိန်မျိုးမှာဆိုလို့ရှိရင်ကျမတို့အနေနဲ့ကျမတို့ချစ်တဲ့သူတွေဒီအလုပ်တွေကိုယ့်ရဲ့ relationship တွေ finance တွေပေါ့နော်ဆုံးရှုံးသွားတဲ့အချိန်မျိုးမှာကိုယ်တိုင်လောက်ကင်နိုင်စွမ်းဥပမာခြေတော့မတန်တာမျိုးဘာမျိုးဖြစ်တဲ့အချိန်မှာကျမတို့အနေနဲ့ဖြစ်တတ်တယ်ပေါ့နော်နောက်ထပ်တစ်ခုကကြတော့လေကျမတို့အနေနဲ့အရင်တုန်းကကိုယ့်ရဲ့မိသားစုထဲမှာ suicide လုပ်ထားမှုသားကိုယ့်ရဲ့မိဘအဆွေမျိုးအတေထဲမှာရှိသလားဆိုတဲ့ဟာမျိုးလေးလေတစ်ချက်အဲ့ဒီဟာကလည်းလွှမ်းမိုးတဲ့အတွက်လွှမ်းမိုးပါတယ် scale different level of feelings. For example, when we experience the same thing, if the way same ပြီး thing တော့ကျမတို့တွေမှာအရောက်ချင်းစီမှာပေါ့နော်တရားမတူညီတဲ့ဒီ feelings level တွေရှိပါတယ် some people might feel like it worse than other. တချို့လူတွေကပေါ့နော်ခံနိုင် they အား might မြင့် feel ပြီး more stressed than others. And that's why we shouldn't, that's why when we know that someone have bad life than တ you, ယောက်ကပေါ့နော် you shouldn't say that because you never know how they feel. And also the level that they feel is different. Everyone is different. The next one is self-harm and alcohol and drug use. If they try to cut themselves, if they try to hurt themselves before, that might be another way. And most of the time, they will try to do something else before, something that's smaller than committing suicide. They try to harm themselves first. And alcohol and sorry drug ပါကျွန်မ connection လေး lost သွားလို့ပေါ့နော်အဲ့မှာတယောက်ယောက်ကခံစားနေရတယ်ဆိုလို့ရှိရင်လေကျမတို့အနေနဲ့ပေါ့နော်နားလည်ပြီးတဲ့အခါကျတော့သူကိုဘာလို့ဒီလောက်တောင်မှဒီလောက်လေးနဲ့ခံစားနေရတာလဲဆိုတော့ judgment နေလဲကျမတို့အနေနဲ့ပေါ့နော်မလုပ်ဖို့လည်းအရေးကြီးပါတယ်နောက်ကကိုယ့်ဟာကို illness also have the factor mental illness. Yes, we already know that. And physical illness too. For example, if someone sick for a long time, they might feel အဲ့ tired. တော့ကျမတို့အနေနဲ့စိတ်ပိုင်းဆိုင်ရာတွေမကြည့်ဘဲနဲ့ဒီမှာphysical ပိုင်းဆိုင်ရာမကျန်းမာမှုတွေကိုလည်းကျမတို့အနေနဲ့အရေးကြီးကြည့်နိုင်ဖို့အရေးကြီးတယ်ပေါ့နော် disorders can be risk factors. အဲ့တော့ကျမတို့စားချိန်မမှန်တာတောက်ချိန်မမှန်တာတွေကလည်းကျမတို့ risk factor အနေနဲ့ယူဆလို့ရပါတယ်နောက်ကတယောက်တည်းပေါ့နော်အထီးကျန်တယ်ဒါမှမဟုတ်လို့ရှိရင်သူများစီကနေပြီးရဲ့ခါကျလူတွေနဲ့ပြောဆိုဆက်ဆံခြင်းစိမ့်တွေရှိပဲတဲ့ပေါ့နော်တယောက်တည်းဖြစ်တယ်လို့ isolation တီးတန့်ခွဲခြားတယ်လို့ခံစားရတယ်ဆိုတော့အချက်အလက်တွေကလည်း suicide ဖြစ်စေနိုင်တဲ့ risk factor တွေကတစ်ခုနေတဲ့ဖြစ်ပါတယ်ကိုယ့်ဟာကိုယ်အသုံးမကျဘူးလို့ခံစားရတာပဲဖြစ်ဖြစ်သူများကိုစကားပြောဖို့လူမရှိဘူးဆိုတော့ခံစားချက်မျိုးတွေပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့ဟာကလည်း risk factor တစ်ခုဖြစ်ပါတယ်နောက်တစ်ခုကကြတဲ့ခါကျတော့ကျမတို့အနေနဲ့ဒီအခြေအနေကြောင့်မို့လို့ပေါ့နော်ဒီခံစားရတဲ့ feelings တွေကလည်း risk factor အနေနဲ့ဖြစ်ပါတယ်နောက်တစ်ခုကျမတို့ conflict ဖြစ်တာပဲဖြစ်ဖြစ်disaster မှာပေါ့နော်ရာသီဥတုဘေးအန္တရာယ်တွေကြုံတာတွေအခုကြုံနေရတဲ့ COVID pandemic တွေအိမ်တွင်းအကြမ်းဖက်မှုတွေအဲ့ဒါမျိုးတွေအနေနဲ့ကလည်း risk factor အနေနဲ့ပါပါတယ်နောက်ကကျမတို့အနေနဲ့ vulnerable ဖြစ်တဲ့ groups တွေမှာရှိတယ်ကိုကအမြဲတမ်းပဲအနှိမ်ခံရတယ်ခွဲခြားခံရတယ်ဒီဆိုတဲ့ဟာမျိုးတွေ refugee တွေနောက်ကဒီပေါ့နော် indigenous people တွေ LGBT တွေဒီ prisoners တွေမှာလည်းကျမတို့ဒီလို feelings တွေကပေါ့နော်ခံစားရတာဖြစ်တဲ့အတွက်ကြောင့်မို့လို့ risk factor အတဲမှာလည်းကျမတို့ဒီဟာတွေကပါပါတယ်ပေါ့ we can tell that they might think about committing suicide. အဲ့တော့ဘာတွေက warning sign suicide လုပ်ဖို့လူတယောက်က suicide လုပ်ဖို့ပြင်နေလားဒါမှမဟုတ်လို့ရှင်ဒီဘယ်လိုအချက်လက်တွေနဲ့ဘယ်လို signs တွေနဲ့ကြည့်မလဲဆိုတဲ့ဟာမျိုးရှိပါတယ်အဲ့ဒီမှာကျမတို့အနေနဲ့ဒီစကားပြောကြည့်ရပါမယ်ဖြစ်ဖြစ်သူ့ကိုကြည့်လိုက်လို့ feelings တွေပဲဖြစ်ဖြစ်ဆိုတဲ့ဟာမျိုးနဲ့ရှိပါတယ်
နောက်ကကျမတို့စကားပြောတဲ့နေရာမှာပေါ့နော်ငါတော့တေးချင်းပြီးငါပဲတက်သေးလိုက်တော့မယ်ဒီဘဝကြီးကဒီကဘာကြီးကငါမရှိလို့ရှင်တော့ကောင်းသွားတယ်ငါဒီကဘာကြီးကနေပြီးတော့ပျောက်ကွယ်ခြင်းသွားပြီဆိုတော့အရာမျိုးတွေဒီငါအရန်ကိုပေါ့နော်ဒီစိတ်ထဲမှာရှက်မိတယ်ဒါမှမဟုတ်လို့ရှိရင်အစင်မပြေဘူးဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးတွေစကားတွေဒါပြောနေပြီဆိုလို့ရှိရင်အဲ့ဒီဟာတွေက warning signs တွေဖြစ်ပါတယ်ငါအခုချိန်မှာအလုပ်လည်းမရဘူးငါရဲ့မိသားစုလည်းမထောက်ပံ့နိုင်ဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ခံစားချက်တွေပေါ့နော်အဲ့ခံစားချက်တွေကလည်း warning signs တွေဖြစ်ပါတယ် and my family is tired of me အဲ့တော့ငါကအသုံးမကျဘူးပေါ့နော်ငါရဲ့မိသားစုကလည်းငါ့ကိုစိတ်ပြတ်နေပြီဆိုတဲ့ဟာမျိုးလေးတွေလည်းရှိတယ်နောက်တစ်ခုအနေနဲ့ကျမတို့ feelings အနေနဲ့ပေါ့နော်ဒီစိတ်ထဲမှာဘာမှမရှိတော့ဘူးဆိုတဲ့ဟာမျိုးဒီရှိမှန်းချက်တွေရှိရွယ်ချက်တွေဘာမှလည်းမရှိဘူးဒါမှမဟုတ်လို့ရှင်အရှမ်းပဲဝမ်းနေနေတယ်ဒီပေါ့နော်စိတ်ထဲမှာမကြည်နဲ့ချက်တွေနဲ့ဒါမှမဟုတ်လို့ရှိရင်လည်းစိတ်ထဲမှာခံစားချက်တွေကဘယ်မှလည်းထွက်လို့မရဘဲနဲ့ပိတ်လှောင်နေတယ်လို့မျိုးခံစားရတယ်စိတ်ထဲမှာဒီအပြစ်ရှိတယ်လို့ခံစားရတယ်ဒါမှမဟုတ်လို့ရှိရင်ဒီစိတ်အပြောင်းလဲမြန်တာတွေဒီလိုမျိုးအခြေအနေတွေပေါ့နော်ဒါမှမဟုတ်လို့ရှိရင်ခန္ဓာကိုယ်ကကိုစိတ်သွားတိုင်းကိုမပါနိုင်တော့လို့ဆိုတဲ့အချက်လက်မျိုးစီနဲ့စိတ်ထဲမှာအဲ့လိုခံစားနေရပြီဆိုလို့ရှိရင်လည်းဒီဟာ suicide ကိုပေါ့နော်ကြည့်လို့ရမယ် warning signs ဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကြာတဲ့အခါကျတော့ behavior ပေါ့နော်အမှုအကျင့်တွေနဲ့လည်းဘယ်လိုဖြစ်သွားသလဲဆိုရင်ဥပမာ Google မှာဆိုလို့ရှိရင်ဘယ်လိုမျိုးပေါ့နော်ငါဘယ်လိုမျိုးတရားဟိုပေါ့နော်ဘယ်လိုမျိုးကိုယ့်ဟာကိုကျူးဆွဲချရမလဲတို့ဒါမှမဟုတ်လို့ရှိရင်တငယ်ချင်းတွေနဲ့ခက်ခွာနေတာမျိုးတွေတို့ကဘာကြီးsocial media မှာပေါ့နော်Goodbye family I'm sorry I'm such a burden အကုန်လုံးကိုပေါ့နော်နှုတ်ဆက်ခဲ့ပါတယ်ဆိုတော့ message မျိုးတွေဒါမှမဟုတ်လို့ရှိရင်တည်တန်းစာရှိတာမျိုးတွေပို့ပြီးတော့အိတ်တာတွေပို့ပြီးတော့စားတာတွေပေါ့နော်အိတ်တာစားတာတွေနဲ့ဒါမှမဟုတ်လို့ရှိရင်ဆေးဝါးတွေအသုံးပြုတာမျိုးတွေဆိုတော့ဒီ behavior တွေကလည်း suicide ကိုပေါ့နော်ဒီကြည့်လို့ရမယ်ဒီလူတယောက်ကဘယ်လိုခံစားနေရပြီလဲဆိုတာကြည့်လို့ရမယ်signs တွေဖြစ်ပါတယ်အဲ့တော့တခါတလေဆိုလို့ရှိရင်ဒီကားတွေဆိုင်ကယ်တွေကိုအမြန်ပဲspeed အရန်တင်ပြီးတဲ့ခါကျတော့ဒီမောင်းတာမျိုးတွေတငယ်ချင်းတွေနဲ့လည်းခက်ခွာထပ်ပြီးတဲ့ခါကျတော့နေတာမျိုးတွေအဲ့ဒါမျိုးတွေကလည်း warning signs တွေဖြစ်ပါတယ် And everything is dangerous when combined with drugs and alcohol use အဲ့တော့ကျမတို့အနေနဲ့ဒါကိုပဲခံစားရဒီစေးဝါးတွေဒါမို့ရက်အလွန်ကျွံတောက်တာတွေအဲ့ဒါတွေကပို့ပြီးတဲ့ခါကျတော့ကိုယ့်ရဲ့ရှိရင်ဆိုတဲ့အခြေအနေကိုပို့ပြီးတော့စိုးနိုင်တယ်ပေါ့နော် 8 hours suddenly sleep 14 hours and many times it's not only just because they're lazy they might be sick or they might be depressed အဲ့တော့တခါတလေပို့ပြီးတဲ့ခါကျတော့အိတ်တယ်စားတယ်ဆိုတဲ့အခြေအနေမျိုးတွေမှာသူတို့ပြင်းလို့မဟုတ်ဘူးပေါ့နော်သူကသူစိတ်ဓာတ်တွေအရန်ကြပြီးတော့ခါကျဘာမှအဲ့လိုလှုပ်ချိတ်ကိုင်းခြင်းစိတ်မရှိတာမျိုးတွေကြောင့်မို့လို့ဖြစ်နိုင်ပါတယ်နောက်တစ်ခုကဒီ online ပေါ်မှာရှိတဲ့ science တွေလည်းကျမတို့အနေနဲ့ရှိလို့ရတယ်ပေါ့နော်အားလုံးကိုနှုတ်ဆက်ပါတယ်ပေါ့နော်ကဘာကြီးကိုနှုတ်ဆက်ပါတယ်ငါဒီဘဝမှာဘယ်လိုမှမနေချင်တော့ဘူးဆိုတဲ့ဟာမျိုးငါပေါ့နော်ပြင်ပန်းစေခဲ့မိတဲ့အတွက်တောင်းပန်ပါတယ်ပေါ့မကောင်းတဲ့သားမကောင်းတဲ့သမီးဖြစ်လို့ sorry ပါတောင်း
မှန်ပါတယ်ဆိုတဲ့ဟာမျိုးပေါ့နော်အိမ်ကတော့ငါမရှိလို့ရှိရင်ကဘာကြီးကတော့ငါမရှိလို့ရှိရင်အဆင်ပြေတယ်ဆိုတဲ့ဟာမျိုးဒီຢာတွေအားလုံးကိုဟိုပေါ့မခံနိုင်တော့ဘူးဆိုတဲ့ဟာမျိုးတွေနောက်ကငါကတန်ဖိုးမရှိဘူးဆိုတဲ့ဟာမျိုးဘယ်သူမှလည်းငါ့ကိုမချစ်ကြဘူးငါအရန်ကိုပင်ပန်းနေပြီဆိုတဲ့ science တွေကလည်း sign ပါတယ်တဲ့အဲ့တော့နောက်တစ်ခုကကြတဲ့ခါကျတော့ကျမတို့အနေနဲ့ဟိုတင်ထားတဲ့ပေါ့နော်ပုံတွေကိုကြည့်ပြီးတဲ့အခါကျတော့လေကျမတို့အနေနဲ့သိနိုင်တယ်ပေါ့နော်ဒီပုံမှာပြထားတာဆိုလို့ရှိရင်ဒီမှာပုံမှာပြထားတဲ့အတိုင်းဒီမှာဟိုလူလေးကပေါ့နော် trap ဖြစ်နေတယ်သူ့ရဲ့အထဲထဲမှာဘာမှမရှိတော့ဘဲနဲ့ဘယ်သွားရမလဲဆိုတဲ့ဟာမျိုးပုံတွေအားဖြင့်လဲပေါ့နော်ဒီအခြေအနေကို describe လုပ်တဲ့ဟာမျိုးလေးတွေကြည်ချင်းအားဖြင့်လဲကျမတို့အနေနဲ့သိနိုင်ပါတယ် What should you do then when you see this kind of warning sign? အဲ့တော့ကျမတို့ဒီဟာတွေကိုတွေ့ပြီဆိုလို့ရှိရင်ကျမတို့ဘယ်လိုမျိုးပေါ့နော်လောက်ကြမလဲကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေကဒီလိုမျိုးခံစားနေရပြီဆိုလို့ရှိရင်ဘယ်လိုမျိုးပြင်ဆင်ကြမလဲပေါ့နော်အဲ့တော့ကျမတို့ဒီလိုမျိုးအခြေအနေတွေအတွက်ဆိုလို့ရှိရင်ငါဟိုပေါ့အခြေအနေငါ9 ရက်နဲ့ကျမတို့ဟိုပေါ့နော်ကုညီလို့ရနိုင်ပါတယ်နောက်တစ်ခုကကြတော့ပထမဆုံးတစ်ခုက react when you ပေါ့နော် ask them? သူ့ကိုမေးတာပေါ့တိုက်ရိုက်ကြီးတော့မဟုတ်ပြင်မဲ့အဲ့တော့နောက်ကအဆင်ပြေလားဆိုတဲ့ဟာမျိုးပေါ့နော်ဒီဟိုတိုက်ရိုက်ကြီးတဲ့ကြီးသွားမမေးရနဲ့တကယ်ချင်းအဆင်ပြေလားဘယ်လိုမျိုးခံစားနေရတယ်လဲဘယ်လိုမျိုးနေ့ရက်နေ့တွေကဘယ်လိုလဲပြောပြခြင်းစိတ်ရှိလားဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးနဲ့ဟိုချင်းကပ်နိုင်ပါတယ်ဟိုသူတို့ကိုလည်းဟိုချင်းကပ်တဲ့နေရာမှာအတင်းကာရောကြီးမေးတာမျိုးမဟုတ်ဘဲနဲ့သူတို့ရဲ့ feelings ထဲမှာဒါ share ခြင်းစိတ်ပြောပြခြင်းစိတ်ရှိရဲဆိုလို့ရှိရင်အဲ့ဒီမှာသူတို့အတွက်ပေါ့နော်ရှိနေပေးတယ်ဆိုတဲ့ဟာမျိုးသူတို့ရဲ့စကားတွေဒီသူတို့ရဲ့စကားတွေဒီကိုနဲ့အတူတူပေါ့နော်ကိုဒီဟိုသူတို့ကိုတေချာလေးနားထောင်ပေးနိုင်တဲ့ပေါ့နော်နားလည်ပေးနိုင်တဲ့ဒီလိုမျိုးဟာမျိုးလေးတွေကိုဟိုပေါ့နော်ဖြစ်အောင် environment ဖြစ်အောင်ကျမတို့ဟို Put it away. စောက်ပေးရမယ်နောက်တစ်ခုကသူတို့ရဲ့ဒီအနားလေးတွေမှာဆိုလို့ရှိရင်သူတို့အနေရဖြစ်စေနိုင်တဲ့ဓာတ်တို့ကက်ကြီးတို့ပေါ့နော်မိကျဒီတချို့ And let them know that you are here for them. Ask them how they feel. Don't act shocked. Don't act like they are stupid. Don't act like you judging them, but listen to them, be there for them, trying to understand them, asking how နော် can you သူတို့ကိုနားလည်အောင်လဲကိုကလည်းစူးစမ်းပြီးတဲ့အခါကျတော့ဟိုကူညီ example helping to clean their house, helping them to get food can already make them feel အဲ့တော့ better. ပုံမှန်အားဖြင့်ဆိုလို့ရှိရင်ဥပမာအားဖြင့်ဆိုလို့ရှိရင်ပေါ့နော်သူတို့ရဲ့အိမ်ကိုဥမာတူတူလေးရှင်းတာမျိုးတို့ဒါမှမဟုတ်လို့ရှိရင်ထမင်းချက်ပေါ့နော်တူတူချက်ပြီးတော့ခါကျတော့စားတာပဲဖြစ်ဖြစ် It doesn't help because အနေနဲ့ပေါ့နော်ဟိုပြောရပါမယ်တစ်ခါတလေကြားလို့ရှိရင်ကျမတို့အနေနဲ့ပေါ့နော် and also their pain is also valid. They feel pain. And ဟာမျိုးချင်းပေါ့နော်ကျမတို့အနေနဲ့ပြောရင်လည်းပြောတတ်ကြတယ်ပေါ့ဒါပေမဲ့အဲ့ဒီစကားလုံးတွေကတော့ဟိုကျမတို့ဒီနေ့စဉ်ဒီလိုမျိုးဖြစ်နေတယ်ပေါ့နော်အခြေအနေရှိရဲ့အခြေအနေမှာစိတ်ကိုပေါ့နော်အရန်ကြီးဟိုတက်ပါရမရစေဘူးပေါ့နော် because sometimes you will not know if ဟိုမင်းရဲ့အိမ်ကိုကြည့်ပါအောင်မင်းရဲ့အဖေမင်းရဲ့အမေဒါမှမဟုတ်ရင်မင်းရဲ့ချစ်သူပေါ့နော်သူတို့ကိုစဉ်းစားပါအောင်ဆိုတော့ဟာမျိုးကိုလည်းမပြောဖို့လည်းအရေးကြီးတယ်သူတို့ကပေါ့နော်တခါတလေသူတို့ရဲ့စိတ်အခြေအနေဒီလိုဖြစ်တာဒီသူတို့ရဲ့ပေါ့နော်သူတို့ဟာသူတို့ guilty ဖြစ်မှုကြောင့်လည်းဖြစ်နိုင်ဟိုဒီလူသူတို့တမိုးထားရwe're ဒီ gonna ခါကြတော့အဲ့လိုလည်းဖြစ်မယ်ပေါ့နော်ဖြစ်အဲ့လိုမျိုးဖြစ်မှာဆိုတဲ့အတွက်ကြောင့်မို့လို့သူတို့ရဲ့အခြေအနေကိုဟိုပေါ့နော်ဟို trigger ဖြစ်စေမဲ့စကားမျိုးလေးတွေကိုလည်းရှောင်ပေးဖို့အရေးကြီးတယ်ပေါ့နော်နောက်ကကျမတို့သူကတော့ဒီသူ့ရဲ့ဒီ scenario မှာ199အနေနဲ့သူကတော့ဟို
ဖုန်းဆက်ဖို့ဒါမှမဟုတ်လို့ရှိရင် check in with ဒီလို them. connect လုပ်ပေးဖို့အဲ့လိုပေါ့နော် service တွေနဲ့ connect လုပ်ပေးဖို့တော့ပြောထားတယ်ကျမတို့မြန်မာနိုင်ငံရဲ့ context အနေနဲ့လည်းဒီနေရာတွေအများကြီးရှိပါတယ်ပေါ့နော်ဒီလိုမျိုးအဲ့ဒီဟာလေးတွေလည်းကျမတို့နောက်မှာဆက်ပြီးရဲ့ခါကျတော့ပြောသွားမယ်ပေါ့နော်နောက်သူတို့နဲ့ကတော့အဆက်အသွယ်မပြတ်ဖဲနေပြီးရဲ့ခါကြတော့သူတို့ဘေးနားမှာရှိပေးဖို့ကတော့အရေးကြီးဆုံးပါပဲ mental health professionals. You can talk about how they feel, how you feel, why is it the problem, what do you feel, the pain you have inside. And let's wait a little bit. Don't try to do anything right now because when you feel very sad, very painful, you cannot think clearly. You feel like the pain is too much. But sometimes the reality is not like that. You might feel like your situation is hopeless, but sometimes there's a hope. You just need some time to hold on to အဲ့တော့ it. ကျမတို့အနေနဲ့လည်းဒီလိုမျိုးသူတို့ဘေးမှာချင်းကပ်တဲ့အချိန်မှာပဲပေါ့နော်ဒီအခုချိန်မှာသူတို့တစ်ခုခုလှုပ်ချင်နေတယ်ဆိုလို့ရှိရင်လည်းဒီဟာကိုပေါ့နော်အရာလေးတွေကိုလက်တလုံးမှာပေါ့နော်ခဏလေးထားပေးပါအောင်အခုအခြေအနေကပေါ့နော်ဒီမျောလင်းချက်ရှိရမရှိမှန်းတော့သိပေမဲ့ပေါ့နော်ဒါဒီမျောလင်းချက်ရဲလေးတော့ရှိပါတယ်ဆိုတဲ့ဟာမျိုးလေးတွေလည်းကျမတို့အနေနဲ့ပေါ့နော်ပြောပေးလို့ရပါတယ်ပေါ့ didn't do it or they survive it and talk to them about it. They might help you to get some အဲ့တော့ insights. ကျမတို့ဒီလိုမျိုးတချို့ information လေးတွေရှိတဲ့အချိန်မျိုးမှာဆိုလို့ရှိရင်လည်းသူတို့ connect လုပ်ပေးပြီးရဲ့အခါကျတော့သူတို့မလုပ်ရင်တောင်မှပေါ့နော်ကိုကနေပြီးရဲ့အခါကျတော့ဘေးမှာ initiate လုပ်ပြီးရဲ့အခါကျတော့သူတို့ကိုကူညီပေးမဲ့ဒီservice တွေရှိရကိုကျမတို့အနေနဲ့ညွှန်ပြပေးလို့ connect လုပ်ပေးလို့ရပါတယ်ကျမတို့အနေနဲ့နောက်ထပ်တစ်ခုကကြတဲ့အခါကျတော့သူတို့ကိုဒီကိုယ့်ရဲ့ဒီအလုပ်ထဲမှာပဲဖြစ်ဖြစ်တငယ်ချင်းထဲမှာဖြစ်ဖြစ်အပြင်မှာတွေ့လို့ရရင်တွေ့ဒါမှမဟုတ်လို့ရှင် online ကနေပြီးရဲ့အခါကျတော့တွေ့ရင်ပဲဖြစ်ဖြစ်ဖုန်းခေါ်ပေါ့နော်ဖုန်းခေါ်ပြီးတော့ပဲဖြစ်ဖြစ်သူတို့ကိုပို့ပြီးရဲ့အခါကျတော့ဒီlonely ဖြစ်တဲ့ခံစားချက်မျိုးတယောက်တည်းဖြစ်တဲ့ခံစားချက်မျိုးပေါ့နော်အဲ့လိုမျိုးမရအောင်လို့အမြဲတမ်းဒါသူတို့အတွက်အကူအညီပေးနိုင်ပါတယ်နောက်ထပ်ကဒီ psychologist တွေကိုလည်းပို့ပြီးနဲ့ connect လုပ် Don't try to ကြ do တော့လည်းသူတို့ကိုကူညီပေးလို့ရပါတယ်အဲ့တော့မလုပ်ရမယ့်ဟာတွေကတော့ပေါ့နော်အဲ့တော့အမေကအရန်ကိုတည်အရန်ကိုတုံးတာပဲပေါ့နော်ဒါလေးနဲ့များခံစားနေသေးတယ်ဒါမှမဟုတ်လို့ရှိရင်ဒီအဲ့လိုမျိုးအရာလေးတွေကိုမပြောဖို့လည်းအရေးကြီးတယ်သူတို့ကိုဒီ Okay, I've been talking a lot. Now it's your turn. Actually, အဲ့တော့ involved in suicide prevention. ကျမအလှည့်ကတော့ပြီးသွားပြီပေါ့နော်ဆရာတို့ဆရာမတို့အနေနဲ့ဘယ်လိုမျိုးပါဝင်နိုင်မလဲဆိုတဲ့ဟာမျိုးလေးကိုလည်းကျမတို့ကိုလည်းပြောပြလို့ရပါတယ်ဒီ suicide prevention မှာပေါ့နော်အကုန်လုံးပါဝင်ပါတယ်အကုန်လုံးဆိုတဲ့နေရာမှာကိုတယောက်ချင်းစီပဲဖြစ်ဖြစ်ဒီကိုယ့်ရဲ့ community မှာပဲဖြစ်ဖြစ်နားမဟုတ်လို့ရှင်ကိုကအလုပ်ရှင်ဆိုလို့ရှင်ရင်လည်းကိုအလုပ်ခွင်မှာပဲဖြစ်ဖြစ်ဒါအစိုးရဒီအပိုင်းမှာပါနေရဆိုလို့ရှင်လည်းအစိုးရအနေနဲ့ပဲဖြစ်ဖြစ်ပေါ့နော်ဒါကိုကနောက်တစ်ခုကကြောင်းနေပေါ့နော်ဒါမှမဟုတ် social media တွေမှာဒီလိုမျိုးအရာတွေကိုမြင်လို့ရှင်ရင်ပေါ့နော်ဘယ်လိုမျိုးပါဝင်နိုင်တယ်လဲဆိုတဲ့အရာလေးတွေလည်းစဉ်းစားမိတာလေးရှိလို့ရှင်ရင်ပြောပြသွားပါအောင်ရှင် Can help on suicide prevention. အဲ့တော့ကျမတို့ဒီ communities တွေမှာပေါ့နော်ဒီ suicide prevention ကိုဘယ်လိုမျိုးလုပ်လို့ရတယ်လဲပေါ့နော်ဘယ်လိုမျိုးပါဝင်နိုင်တယ်လဲဆိုတော့အထင်မြင်ယူဆချက်လေးတွေရေးလို့ရပါတယ် Everyone. Yes, that's very true. Everyone can help. How can they help? အဲ့တော့ဘယ်လိုမျိုးကူညီနိုင်မလဲပေါ့နော်အဲ့လိုဖြစ်နေတဲ့အဲ့လိုခံစားချက်တွေရှိနေတဲ့လူတွေတွေ့သွားပြီဆိုလို့ရှိရင် They feel lonely. Community can help by
making activities, making pleasurable အဲ့တော့ events ဟို together. ပုံမှန်အားဖြင့်လူတွေကပေါ့နော်တယောက်တည်းခံစားချက်လို့မျိုးတွေရှိလို့ဟိုအရန်ကိုပေါ့နော်အထီးကျန်လို့ဆိုပြီးရခါကျတော့ suicide တွေလုပ်လို့ရတယ် communities တွေနဲ့ဆိုလို့ရှိရင် so that people will not feel ဒီ lonely. community မှာ activities လေးတွေလုပ်ပြီးတဲ့အခါကျသူတို့ပါဒါဆွဲခေါ်ပြီးတဲ့အခါကျတော့ဒီပေါ့နော်ဒီ activities တွေမှာပါဝင်လာအောင်လုပ်လို့ရပါတယ်နောက်အစိုးရအနေနဲ့ဆိုလို့ရှိရင်လည်းဒီလိုမျိုးလူတွေအတွက်ပေါ့နော် service တွေရောကျန်တဲ့အရာတွေကိုလည်းပြင်ဆင်ထားပြီးတဲ့အခါကျတော့ပေါ့နော်လုပ်လို့ရပါတယ်နောက်ကျောင်းတွေမှာဆိုလို့ရှိရင်ကျတော့ဘယ်လို For မျိုး example, ဟို school can have policy to prevent bullying. School အဲ့တော့ကျောင်းတွေမှာဆိုလို့ရှိရင်တယောက်နဲ့တယောက်ကလေးတွေပေါ့နော်ဒီအနေပြူတာမျိုးတွေဘူလီအနိုင်ကျင့်တာမျိုးတွေကိုပေါ့နော်ဟိုလက်မခံနဲ့ပေါ့နော် policy မျိုးကိုချပြီးတဲ့အခါကျတော့လုပ်ပေးလို့ရပါတယ် အဲ့တော့ဒီကျန်းမာရေးကဏ္ဍအနေနဲ့လည်းဒီ mental health အနေနဲ့ပေါ့နော်ဒီလိုမျိုး service တွေကိုလည်းပို့ပြီးတဲ့အခါကျတော့ပေးခြင်းအဖြစ်လုပ်လို့ရပါတယ် နောက်ဟိုပေါ့နော် small group session လေးတွေလုပ်ပြီးတဲ့အခါကျတော့ဟိုလူတွေအကုန်လုံးပေါ့နော်ဒီကိုယ်ပတ်ဝန်းကျင်မှာရှိတဲ့လူတွေလာပြီးတဲ့အခါကျတော့စကားပြောလို့ရမယ့်နေရာအတူတူချက်ပြုတ်စားတောက်လို့ရမယ့်နေရာမျိုးလေးတွေလည်းဟိုလုပ်ပြီးတဲ့အခါကျတော့ဖြစ်ပါတယ် People who think about killing themselves might copy how the previous person do it before. မီဒီယာတွေအနေနဲ့ကလည်းပေါ့နော်ဒီလိုမျိုး suicide အခြေအနေမျိုးလေးတွေဥမာဟိုသတင်းရေးသားတဲ့နေရာမှာဘယ်လိုအသေးစိတ်လိုမျိုးပဲဖြစ်ဖြစ်ဒီလိုပေါ့နော် suicide လုပ်တဲ့ဟာမျိုးတွေမှာအရန်အသေးစိတ်ကြအောင်ဒီလိုမျိုးအဲ့ဓာတွေကိုရှောင်ရှားခြင်းအပြင်ပေါ့နော်ဒီလူတွေကဒီဟာတွေကိုကြည့်ပြီးတော့လိုက်လုပ်တဲ့ဟာကနေ risk ကနေပြီးရဲ့ခါကျတော့ရော့ကျနိုင်ပါတယ်နောက်ကကျမတို့မြန်မာနိုင်ငံမှာဘယ်မှာပေါ့နော်ဒီလိုမျိုးဟိုစိတ်ပေါ့နော်ကြာနေပြီဒါမှမဟုတ်လို့ရှိရင်ခံစားနေရပြီဆိုလို့ရှိရင်ဒီဟိုလုံးမဲ့နေရာလေးတွေကျမတို့ပြတ်ထားပါတယ်ပေါ့နော်အခုညီရနိုင်မဲ့နေရာလေးတွေကျမတို့ဒီမှာပြတ်ထားပါတယ်ဒီမှာက Facebook page တွေလည်းရှိရပေါ့နော်တချို့ကfee ရှိတယ်တချို့ကတော့ဟိုပေါ့ service ကတော့ free ပေါ့နော်အဲ့ဒါမျိုးလေးတွေရှိပါတယ် You ask about how to take care of yourself, how to take care of your mental health. And this is the way. So first, routine. အဲ့တော့ကိုယ့်ရဲ့ mental health ကိုဘယ်လိုမျိုးပေါ့နော်ဟိုtake care လုံးကြမလဲဆိုတဲ့ဟာမျိုးပေါ့နော်ကျွန်မပြောချင်ပါတယ် going to sleep the same day every day, having the same time for breakfast, lunch, dinner, work hour. Why? Because routine give you the feeling of stability. အဲ့တော့ကျမတို့အနေနဲ့ပုံမှန်ပေါ့နော်ကိုထားတဲ့အချိန်ဟိုကျမကြီးလုပ်တဲ့အချိန်ဒီအလုပ်လုပ်တဲ့အချိန်စားတဲ့အချိန်အိတ်တဲ့အချိန်လေးမှန်ဖို့အရေးကြီးတယ်ဘာလို့လဲဆိုတဲ့အခါကျတော့ပုံမှန်လုပ်ခြင်းအပြင်ပေါ့နော်ဒီပုံမှန်ကကိုယ့်ရဲ့ဘဝကိုဟန်ချက်ညီစေတယ်ပုံမှန်အပြင်လှုပ်ခြင်းအပြင်ကိုယ့်ရဲ့ဘဝမှာပေါ့နော်ဒီအရာတွေကဟိုပေါ့နော်ဟန်ချက်ညီနေပြီးအခါကျတော့ကိုယ့်ရဲ့ mental health ကိုလည်း take care လုပ်နိုင်ပါတယ် Is it better for your mental health if you sleep enough and same time every day? Sleep is very important. အဲ့တော့ဟိုအိတ်ဆက်ခြင်းကလည်းကျမတို့အရင်အရေးကြီးတယ်ဘာလို့လဲဆိုတော့ဒီအိတ်ဆက်ခြင်းဟာပေါ့နော်ဒီ mental health ကိုလည်း take care လုပ်ဖို့အတွက်အကောင်းဆုံးနည်းလမ်းနောက်တစ်ခုလည်းဖြစ်တယ်နောက်ကနေရောင်ခြည်ပေါ့နော်ရှားဖို့လည်းနေရောင်ခြည်ခံစားဖို့လည်းအရင်ရေးကြီးပါတယ်အဲ့ဒါကြမှသာပေါ့နော်အိမ်ထဲမှာပဲအခန်းထဲမှာပဲဒီမောင်မဲနဲ့ဒီလိုမျိုးနေမယ်ဆိုလို့ရှိရင်စိတ်တွေထိုင်းမိုင်းနေပြီးအခါကျတော့တစ်ခါတလေအဲ့လိုမျိုးဒီလိုမျိုးမနက်ပိုင်းမှာနေအောင်ကြည်လေးနဲ့အတူတူပေါ့နော် exercise လုပ်ခြင်းအပြင်ဟိုကျမတို့အနေနဲ့လဲဟိုဘဝမှာပေါ့နော်ဒီတက်ကြွခြင်းတွေဒီဘဝလေးတွေရှာနိုင်မယ်ပေါ့နော် That make you feel better too. Eating healthy food can
have impact on us a lot. Eating healthy, eating အဲ့ right. တော့ကျမတို့အနေနဲ့ကောင်းမွန်တဲ့ပေါ့နော်ကျန်းမာစေတဲ့အစားအစာတွေကိုစားဖို့လည်းအရေးကြီးတယ်အဲ့ဒီအရာမှသာကျမတို့အတွက်လိုအပ်တဲ့ခန္ဓာကိုယ်အတွက်လိုအပ်တဲ့အာဟာရတွေရှားမှာဖြစ်ပြီးတဲ့အခါကျတော့ကျမတို့ရဲ့လုပ်ငန်းဆောင်တာတွေကိုလည်းတက်ကြွစွာနဲ့လုပ်နိုင်မယ်ပေါ့နော် Sometimes you're doing a lot of things all the time. But တစ်ခါတလေကျမတို့အနေနဲ့အရာအားလုံးကအလုံးရှုံနေပြီးတဲ့အခါကျတော့ကျမတို့ဘာမှကိုပေါ့နော်မလုံနိုင်တဲ့အရာမျိုးတွေရှိလိမ့်မယ်အဲ့လိုမျိုးနေ့တွေလည်းအရန်များနေလို့လည်းမပြေခါကြတော့ကျမတို့တစ်ခါတလေမှာဆိုလို့ရှိရင် social media ကနေပြီးတော့ detox လုပ်တာပဲဖြစ်ဖြစ်ဖုန်းကိုပိတ်ထားတာပဲဖြစ်ဖြစ်အလုပ်ကနေအိမ်ပြန်ရောက်လာတဲ့အချိန်မျိုးမှာအလုပ်ပိတ်ထားတာ email ပိတ်ထားတာပဲဖြစ်ဖြစ်ဒီထိတ်လောက်တာပဲဖြစ်ဖြစ်ကျမတို့ပေါ့နော်ဒီခန္ဓာကိုယ်မှာရှိတဲ့လေဝင်လေထွက်ကိုအသက်ရှူလေးမှတ်ပြီးတဲ့အခါကျတော့ကျမတို့အနေနဲ့ဒီအရာလည်းကိုယ့်ရဲ့ mental health ကိုပေါ့နော်ကျန်းမာအောင်လုပ်လို့ရတယ်အဲ့လိုမျိုးလုပ်ခြင်းအဖြစ်နဲ့ကျမတို့စိတ်ထဲမှာပို့ပြီးတဲ့အခါကျတော့နေလို့ကောင်းလာမယ် to feel better when you take a deep breath and then release it. That's our system that we have in ourselves to make we feel အဲ့တော့ကျမတို့အနေနဲ့အသက်ကိုပြင်းလေးဝါလေးရှူပြီးတော့ပြန်ပြီးတဲ့ခါကျတော့ပေါ့နော်ရှူထုတ်လိုက်ခြင်းအဖြစ်လည်းဒီကိုယ့်ရဲ့ဒီ stress တွေကလည်းပေါ့နော်stress တွေလည်းအကုန်ပါသွားမယ်ပေါ့နော် and sometimes you feel it's too much sometimes you see something you hear something that make you feel so sad how can you take care of yourself အဲ့တော့ကျမတို့တစ်ခါတလေမှာအရန်ကိုပေါ့နော်ဒီစိတ်မကောင်းစရာအခြေအနေမျိုးတွေကြုံတာပဲဖြစ်ဖြစ်ဆိုလို့ရှိရင်ကျမတို့ဘာထပ်ပြီးတော့လုပ်လို့ရတယ်လဲဆိုလို့ရှိရင်ပေါ့နော်ဒီချက်လက်လေးတွေကိုလုပ်လို့ရပါတယ်အဲ့တော့ကိုဟာကိုပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်သူများကိုပဲဖြစ်ဖြစ်မင်းအကောင်းဆုံးလုပ်နိုင်နေဆိုတဲ့အရာမျိုးကိုကျမတို့ကိုဟာကိုလည်းပြောလို့ရတယ်ဒါမှမဟုတ်သူများကိုလည်းပြောလို့ရပါတယ်ကိုဟာကိုပေါ့နော်ဒီကိုလုပ်ခဲ့သမျှအရာအားလုံးပေါ့နော်အရာလေးတွေအတွက်ငါအကောင်းဆုံးလုပ်နိုင်တယ်ဆိုတော့ကို appreciation စိတ်ဓာတ်လေးကိုထဲထဲမှာထားပြီးရဲ့ခါကျတော့လုပ်လို့ရပါတယ် sometimes they are auto people they are also proud of you they also appreciate you but they might not say it so you need to be the one who say it to အဲ့တော့တစ်ခါတလေဆိုလို့ရှိရင်တချို့လူတွေကကိုယ့်ရဲ့ကောင်းတာလုပ်တဲ့ဟာတွေကိုမြင်ချင်လဲမြင်မယ်ပြောချင်လဲပြောမယ်ပေါ့ဒါပေမဲ့လို့အမြဲတမ်းတစ်ခါတလေမပြောပြတဲ့အချိန်မျိုးလေးတွေရှိတဲ့အချိန်မျိုးဆိုလို့ရှိရင်လဲကိုဟာကိုလုပ်တာကောင်းတယ်ငါအကောင်းဆုံးလုပ်နိုင်ခဲ့တယ်ဆိုတဲ့အဟာမျိုးလေးနဲ့ကိုဟာကိုappreciate လုပ်ရပါမယ် okay you already did your best it's time to let go အဲ့တော့တစ်ခါတလေမှာကျမတို့အကောင်းဆုံးလုပ်ပြီးတဲ့ခါကျတော့ဒါကြာရှုံးသွားတယ်တချို့အရာတွေကိုလုပ်တယ်ဆိုလို့ရှိရင်လည်းကျမတို့အကောင်းဆုံးပေါ့နော်okay ဒီတစ်ခါတော့ငါကြာရှုံးသွားခဲ့တယ်ဒီတစ်ခါငါမအောင်မြင်ခဲ့ဘူးဒါပေမဲ့လို့ငါအကောင်းဆုံးလုပ်ခဲ့တယ်ဆိုတဲ့အရာမျိုးလေးနဲ့ကိုဟာကိုပေါ့နော်self ပေါ့နော်လေးပြောရပါမယ်ပေါ့နော်အဲ့လိုမျိုးလေးလည်းလုပ်သင့်ပါတယ် I believe that I answered most of the questions and this one I haven't so let's talk about it somebody asked အဲ့တော့ကျမတို့ဒီနောက်ထပ် are there any other ways မေးခွန်းလေးတွေရှိတယ်ပေါ့နော်အဲ့တော့suicide ကဘာကြောင့်မို့လို့ဒါကအရေးကြီးရလဲဒါဘာကြောင့်မို့လို့ပြောနေရတဲ့ topic တစ်ခုဖြစ်တာလဲဒါ suicide အစားတခြားဒီဟိုတွေမရှိဘူးလားပေါ့နော်တခြားနည်းလမ်းတွေမရှိဘူးလားဆိုတဲ့ဟာမျိုးလေးတွေမေးတာမျိုးရှိရပေါ့နော် so if it's the way that you want the pain to go away let's find a way for the pain to go away first wait don't do anything first don't try to hurt yourself don't try to prepare for suicidal attempt just wait a little bit
because sometimes when you're feeling too much, တခါတလေကျမတို့ဒီအရာအားလုံးကပေါ့နော်ကိုယ်ပေါ်ညာပြားလာပြီးရဲ့ခါကျတော့ဘယ်အရာမှကိုမလုံနိုင်တော့ဘူးဆိုတဲ့အရာမျိုးရှိတဲ့အခါမျိုးရှိတဲ့အချိန်ကြလို့ရှိရင်ကိုဟာကိုဒီ suicide လုပ်ချင်တဲ့စိတ်မျိုးပေါ်လာတယ်ဆိုလို့ရှိရင်အရင်အလျင်စလို့လက်အရန်မလုပ်ပါနဲ့တခြားပေါ့နော်အရာတွေဒီအရာကိုဖြည့်ရှင်းနိုင်မယ်တခြားဟာလေးတွေရှိရဲဆိုတဲ့ဟာမျိုးပေါ့နော်ရှိပါတယ်အဲ့တော့ဒီကျမတို့အနေနဲ့အဲ့လိုမျိုးခံစားရတဲ့အချိန်မှာငိုချလိုက်လို့ရတယ်ဒါမှမဟုတ်တယောက်ယောက်ကိုပြောလို့ရတယ်နောက်တစ်ခုကဒီ service ပေးတဲ့ဒီကိုလည်းကျမတို့ဆက်သွယ်လို့ရပါတယ်နောက်အဲ့လိုမျိုးခံစားနေရပြီဆိုလို့ရှိရင်လည်းကျမတို့ကိုစိတ်ဝင်စားတဲ့ပေါ့နော်ဒီစိတ်ဝင်စားမှုတစ်ခုခုသုံးမွေးထိုးတာလားဒါမှမဟုတ်လို့ရှိရင်ချက်ကစားတာလားဆိုတဲ့ဟာမျိုးလေးလည်းစဉ်းစားပြီးတော့လုပ်လို့ရတယ်နောက်ကိုယ့်အကိုလည်းပုံမှန်အေးအေးဝအောင်လုပ်ပေးပါပေါ့နော်ဒီအောက်မှာလည်းဒါဒီပုံလေးတွေလည်းပေါ့နော်ဘာတွေထပ်ပြီးရဲ့ခါကျတော့လုပ်လို့ရတယ်ဆိုတဲ့ဟာမျိုးလေးလည်းရေးထားတယ်ပြထားတယ်ပေါ့နော် and sometimes you don't know why should I stay alive there's nothing else to do I don't know what to live for then find something to live အဲ့တော့တခါတလေမှာကျမတို့အနေနဲ့ပေါ့နော်ငါဒီမှာဘာလို့သက်ရှင်နေရလဲငါမဘာမှလည်းဘာမှမရှိရည်ရွယ်ချက်လည်းမရှိဘူးပေါ့နော်ဘာမျှော်လင့်ရမှာလဲလည်းမသိဘူးဆိုတဲ့အခါကျတော့ပေါ့နော်ငါဘာလုပ်ချင်တယ်လဲဆိုလဲငါမသိဘူးပေါ့နော်ငါမှာဒီစိတ်ဝင်စားတဲ့အရာတွေဆိုတာလည်းမရှိဘူးဆိုတဲ့ဟာမျိုးပေါ့နော်ဖြစ်နေတယ်လို့ဆိုလို့ရှိရင်လည်းကျမတို့အနေနဲ့စမ်းကြည့်လို့ရတယ်ပေါ့နော်ကမလားဒါမှမဟုတ်လို့ရှိရင်လည်းဒီ marathon ပြေးမလားဆိုတဲ့ဟာမျိုးလေးတွေဒီ marathon ကိုပေါ့နော်ဒီလို sign up လုပ်မလားဆိုတဲ့ဟာမျိုးလေးကျမတို့အနေနဲ့ဒီစဉ်းစားလို့ရတယ်ဒီလိုမျိုး marathon မှာဆိုလို့ရှိရင်ဒီ training တွေပါတဲ့အတွက်ကြောင့်မလို့တစ်ခါတလေကြားလို့ရှိရင်ကိုယ့်ရဲ့ဒီပေါ့နော်ခံစားချက်တွေကိုလည်း ease ဖြစ်အောင်လဲဒါလုပ်နိုင်မယ်ဆိုတဲ့ပေါ့နော်ဟာမျိုးလေးတွေလည်းရှိနိုင်ပါတယ်ပေါ့နော်အဲ့တော့တစ်ခါတလေမှာဆိုလို့ရှိရင်လည်းကိုယ့်ရဲ့ခံစားချက်လေးတွေကိုရေးချတာပဲဖြစ်ဖြစ်ပေါ့နော်ငါဘာလို့ဒီလိုခံစားနေရလဲဒါမှမဟုတ်ငါဒီနေ့ကရန်ကိုပင်ပန်းနေတယ်ငါဘာလို့ဒီလိုခံစားချက်မျိုးရှိနေတာလဲဆိုတဲ့ဟာမျိုးကိုယ့်အကိုရေးချလို့ရပါတယ် ကိုယ့်ရဲ့စားချက်တွေကိုသက်သာစရာဈေးမဲ့တခြားအလုပ်လေးတွေကကြတဲ့အခါကျကျမတို့အနေနဲ့သူများလုပ်လေးလုပ်မလားပေါ့နော်ဒီတေးလေးကနေစပြီးတဲ့အခါကျတော့ပေါ့နော်ဒီလုံမလားဆိုတဲ့ဟာမျိုးဥပမာဆိုလို့ရှိရင်ကျမတို့လမ်းမှာအမိုက်တွေ့တယ်ဆိုလို့ရှိရင်အမိုက်လေးတွေကောက်ပြီးရဲ့အခါကျတော့ဒီအမိုက်ပုံးတွေကိုထည့်တဲ့ဟာမျိုးလေးကိုယ့်ရဲ့ပေါ့နော် volunteer အလုပ်လေးတွေပေါ့နော်ပေါ့နော်အဲ့လိုမျိုးလေးလုပ်လို့ရပါတယ်ပေါ့နော်ကိုကအတုံးမကျဘူးလို့ခံစားနေရတယ်ဆိုရင်တကယ်တမ်းတော့ပေါ့နော်ကိုမှာအတုံးကျတဲ့အချက်လက်လေးတွေပေါ့နော်အမြဲတမ်းကိုကပေါ့နော်အရေးပါတဲ့လူတယောက်လဲဖြစ်တယ်ဆိုတဲ့ဟာမျိုးကိုလည်းကျမတို့သတိရပါမယ်အဲ့တော့တစ်ခါတလေဆိုလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းတွေတို့ကိုယ့်ရဲ့မိဘတွေတို့ပေါ့နော်ဒီကိုယ့်ရဲ့သမီးတွေဒီ husband တွေ wife တွေဆိုလို့ရှိရင်လည်းဒီသူတို့ရဲ့လှုပ်ဆောင်ချက်လေးတွေအတွက်ပေါ့နော်ဒါမှမဟုတ်လို့သူတို့ကိုချီးမွမ်းပေးရပါမယ်နောက်ကိုဟာကိုဆိုလို့ရှိရင်လည်းပေါ့နော်ဒီချီကျူးတဲ့စကားလေးတွေဒါပြောပြရပါမယ်ဒီလိုမျိုးလှုပ်ရှားအဖြစ်ပေါ့နော်ဒီလိုမျိုးကိုဟာကိုလည်းပေါ့နော်မအောင်မြင်သေးပင်ပဲစူးစမ်းနေတဲ့အတွက်ကြောင့်မို့လို့ကျေးဇူးတင်ပါတယ်ဆိုတဲ့ဟာမျိုးလေးတွေကိုလည်းကိုဟာကိုအမြဲတမ်းပေါ့နော်ပြောပြနေရပါမယ်ပေါ့နော်
So everything that I said earlier in this slide, you can make it like a game for you. You can write down in the paper, for example. အဲ့တော့ကျမတို့အနေနဲ့နောက်တစ်ခုကလောက်တာပဲဖြစ်ဖြစ်ပေါ့နော်ကျမတို့နောက်တစ်ခုလောက်လို့ရပါတယ်အဲ့တော့စာရွက်လေးတစ်ရွက်စီမှာပဲဖြစ်ဖြစ်ပေါ့နော်ဥမာဘောလုံးကန်ဖို့ပေါ့နော်ဘောလုံးကစားဖို့ဒါမှမဟုတ်လို့ရှိရင်ထိုးမွေးထိုးဖို့ချက်ကစားနိုင်ဖို့ပေါ့နော်အဲ့လိုမျိုးလှုပ်ရှားရှိတဲ့ဟာလေးတစ်ချက်ချင်းစီဒါကိုလှုပ်ဖို့ဆိုတဲ့ဟာမျိုးလေးတွေဒီ box တစ်ခုထဲမှာထည့်ပြီးတဲ့အခါကျတော့ပေါ့နော်နောက်တစ်ပေါက်ဆဲရကြတဲ့အခါကျတော့ဒီကိုပျော်ရွှင်စေမဲ့ဒီပေါ့နော်စိတ်ဟာလေးတွေကိုကျမတို့ထည့်ထားလို့ရဥမာတယောက်ကကျမတို့ကိုဒါလက်ဆောင်လာပေးတယ်ဒါမှမဟုတ်လို့ရှိရင်ကျမတို့ကိုတယောက်ကနေပြီးတဲ့အခါကျတော့နင်အရန်ကိုပေါ့နော်ဒီလေးလှလေးတယ်ဒါမှမဟုတ်အဲ့လိုမျိုးပြောတာလေးတွေပဲဖြစ်ဖြစ်ကိုပျော်စေတဲ့အချက်လက်လေးဒါမှမဟုတ်နေအောင်လေးကိုဒီနေ့တိမ်လေးတွေအရန်လှနေတယ်ဆိုတော့ဟာမျိုးလေးတွေပျော်တယ်ဆိုလို့ရှိရင်လည်းအဲ့ဒီဟာလေးတွေကိုချရေးပြီးတဲ့အခါကျတော့ပေါ့နော်ဒီဟွာထဲမှာလည်းထည့်ထားလို့ရပါတယ်ပေါ့နော်အဲ့လိုမျိုးလှုပ်ခြင်းအပြင်ကျမတို့ကိုယ်တိုင်စိတ်ထဲမှာပေါ့နော်ခံစားနေရတဲ့ဟာလေးတွေကိုကျမတို့အနေနဲ့ပေါ့နော်ရှော့ချစေနိုင်မှာပေါ့နော်ကျမတို့အနေနဲ့အရှင်တုံးကပေါ့နော်ဒီမကောင်းတဲ့ခံစားချက်တွေဒီ trauma တွေကိုခံစားနေရတယ်ဒါပေမဲ့အဲ့ဒီဟာတွေကိုဘယ်လိုမျိုးပေါ့နော်အဲ့ဒီအတိတ်ကဖြစ်ပျက်ခဲ့တဲ့အရာတွေကိုဘယ်လိုမျိုးဖြေရှင်းမလဲဒါမှမဟုတ်ဘယ်လိုမျိုးလွှတ်ချခဲ့မလဲဆိုတဲ့ဟာမျိုးလေးတွေကိုပေါ့နော်ဆိုရဲမိကိုလေးရှိရပေါ့အဲ့ဒီဟာမျိုးဆိုလို့ရှိရင်ကျမတို့အနေနဲ့ကိုဟာကိုပေါ့နော် It depends. For example, if it's your coworker, if someone you have to meet every day, you can still distance yourself. You can be a professional. You can work with them. You can talk to them. အဲ့တော့ကျမတို့ကိုဒီလိုမျိုးလုံးတဲ့လူကနေတိုင်းတွေ့နေတဲ့သူတဲ့ပေါ့နော်ဖြစ်တယ်ဒါမှမဟုတ်နေတိုင်းတွေ့နေရတဲ့ရှောင်လို့လည်းမရတဲ့သူမျိုးလဲဖြစ်နေတယ်ဆိုလို့ရှိရင်တော့မှ professional ကြနဲ့ပေါ့နော်ကိုအရန်ကြီးပဲနေကက်မရှိဘဲနဲ့ပေါ့နော်ကိုအဲ့ဒီကိုဖြစ်စေခဲ့တဲ့ဒီလူတွေအဖြစ်ပြက်တွေကနေပြီးတဲ့ခါကျတော့ကိုဟာကိုကွာဝေးလေးနေပေးပါနောက်ကကိုရဲ့ဒီပေါ့နော်ခံစားချက်တွေကိုပေါ့နော်လက်ခံမှာပေါ့နော်ဘာဖြစ်နေတာလဲဘယ်လိုဖြစ်နေတာလဲအဲ့ဒီခံစားချက်တွေကိုဥမာ even ကိုကမကောင်းတဲ့ခံစားချက်တွေးနေမိပြီဆိုရင်တော့မှငါဒီဟာကိုတွေးနေမိပြီဒါမှမဟုတ်လို့ရှင်ဒီဟာလေးကိုတော့အဲ့ဒီခံစားချက်ကိုပေါ့နော်ဒီ identify လုပ်ဖို့လက်ခံဖို့လဲလိုတယ်အဲ့တော့ကျမတို့နောက်တစ်ဆင့်ကကြားတဲ့အခါကျတော့ဒီပေါ့နော်ကိုယ့်ရဲ့ဒီယုံကြည်ရတဲ့သူတယောက်ပဲဖြစ်ဖြစ်ပေါ့နော်ငါလေးနဲ့စကားပြောချင်တယ်ငါနဲ့ဒါလေးပြောချင်တယ်အဆင်ပြေမလားပေါ့နော်ဒီကိုအကူအညီလဲပေါ့နော်တောင်းပါပေါ့နော်တောင်းဖို့လဲဝင်မလေးပါနဲ့ပေါ့နော်ကိုဟာကိုကြီးပဲblame မလုပ်ပါနဲ့What is self-compassion? Self-compassion is understand that you already did your best in that situation. အဲ့တော့နောက်တစ်ခုကကြတဲ့ခါကျတော့ဒီဖြစ်နေတဲ့ situation မှာပေါ့နော်ဒီကိုဟာကိုအကောင်းဆုံးလုပ်နိုင်တယ်ဆိုတဲ့ဟာမျိုးလေးလဲကျမတို့တွေးရပါမယ်ပေါ့နော်ကိုဒီချိန်မှာဒီဟာဒီအကောင်းဆုံးတော့လုပ်နိုင်ခဲ့တာပဲနောက်ကိုရဲ့ကိုလည်းအကောင်းဆုံးဂရုစိုက်ပေးပါကောင်းမွန်စားတာမျိုးတငယ်ချင်းတွေနဲ့တွေ့တာမျိုးဒါမှမဟုတ်လှုပ်ချင်တာလှုပ်တာမျိုး TV ကြည့်တာမျိုးပဲဖြစ်ဖြစ်ကို self care လေးလုပ်ပေးပါကိုပျော်စေတဲ့အရာမျိုးတွေကိုလည်းလုပ်ပေးပါအဲ့တော့ဆရာတို့ဆရာမတို့တွေနဲ့ပေါ့နော် share ချင်လို့ရှင်လည်းဘယ်ဟာတွေကကိုပေါ့နော်ပျော်ရွှင်အောင်လုပ်နိုင်တဲ့ဟာလေးတွေလဲဆိုတာ share ပေးလို့ရပါတယ် chat box မှာ it can be just a little thing it can be taking a shower it can be
eating food that you And like. It can be reading a book that you like. It တ can ခါ be running တခါတလေဆိုလို့ရှိရင်လည်းပေါ့နော်ကိုရှေ့ကောင်းကောင်းလေးတခြားလေးချိုးလိုက်ရတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်စာအုပ်လေးကောင်းကောင်းလေးလောက်တာဖတ်လိုက်ရတာပဲဖြစ်ဖြစ်ဆိုတဲ့ဟာမျိုးလေးတွေကျမတို့ရှိတယ်နောက်က sometimes you feel angry of ourselves. Sometimes you want everything to go well, everything to go the way you want, but sometimes it's not possible. And when you let go, you will feel better. When you try not to တ control ခါတလေမှာဆိုလို့ရှိရင်ရာအားလုံးကိုပေါ့နော် control ကြီးလည်းအရင်မလုပ်ချင်ပါနဲ့ပေါ့နော်ဒီကိုယ့်ရဲ့တချို့အချက်လက်တွေကိုပေါ့နော် what can you do? Sometimes when bad လွတ် people ချ hurt, လိုက် we ဖို့ tend to ရေး ask ကြီးပါတယ် ourselves or ask them, why? Why did you hurt me? Why did you do that to me? အဲ့တော့တခါတလေကျမတို့အနေနဲ့ What did I do to ကို you? က Why did you do this to me? နားမလည်တဲ့အရာမျိုးခံစားနေရတယ်ဆိုလို့ရှိရင်လည်းမေးလို့ရတယ်ဘာလို့ပေါ့နော်ဒီလိုမျိုးကိုယ်မုန်းနေတာလဲလူတယောက်ကမုန်းလို့ရှိရင်လည်းဒါမှမဟုတ်ဘာလို့ကိုယ်ဒီလိုမျိုးဖြစ်စေခဲ့တာလဲလှုပ်စေတာလဲဆိုတဲ့အရာမျိုးဆိုလို့ရှိရင်လည်းဒီလိုအနေနဲ့မေးလို့ရတယ်ပွင့်လင်းလင်းလည်းမေးလို့ရတယ်ပေါ့နော် And making apologize letter. What is တ apologize? ကယ်လို့တစ်ခုခုအဲ့ဒီဟာဒီကျမတို့တောင်းပန်မှပဲဖြစ်မယ်ဒါမှမဟုတ်ဒီလိုမျိုးအခြေအနေတွေကိုကျော်လွှားနိုင်မယ်ဆိုလို့ရှိရင်လည်းအဲ့တော့အဲ့ဒါမျိုးလေးတွေကိုတေချာလေးပေါ့နော်ဒီ It depends. You don't have to do this. ပြန်ပြီးတဲ့အခါကျတော့တောင်းပန်တင်တာလဲဒါတောင်းပန်ပေါ့နော် It might make you feel better. You can try. You get a paper, get a pen, and then write everything you want to hear from that person. Write it yourself. I'm sorry. အဲ့တော့တစ်ခါတလေမှာသူတို့ကပေါ့နော်ကိုကနေပြီးတဲ့ခါကျတော့ဒီလိုတောင်းဆိုခွင့်မရှိတာပဲဖြစ်ဖြစ်အဲ့လိုမျိုးဆိုလို့ရှိရင်ကိုကဒီလူတယောက်စီကနေပြီးတဲ့အခါကျတော့apologies ကိုလက်ခံရရှိခြင်းနဲ့ဆိုလို့ရှိရင်လည်းကိုရေးလို့ရပါတယ်ဥမာဘာလို့ပေါ့နော်ဒီတောင်းပန်ပါတယ်ဘယ်လိုဖြစ်သွားလို့ဒီလိုမျိုးလေးဆိုတဲ့ဟာမျိုးကိုလည်းကျမတို့အနေနဲ့ရေးလို့ရတယ်ပေါ့ What can I do if I feel like I cannot forgive that person? အဲ့တော့အဲ့လိုမျိုးအရှိရ step တွေလုပ်တဲ့ဟာဆိုတော့ကြောင့်ပေါ့နော်ဒီအဲ့လူတယောက်ကိုဒါမှမဟုတ်အဲ့ဒီကိုဒီလိုမျိုးစိတ်ခံစားချက်ဖြစ်စေတဲ့လူတယောက်ကိုခွင့်မလွတ်နိုင်ဘူးဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့ပေါ့နော်အဲ့တော့ဘာလုပ်ရမလဲဆိုတဲ့ဟာမျိုးလေးရှိရဲကျမတို့အနေနဲ့တင်းကာရောကြီးပေါ့နော်ပေါ့ခွင့်လွတ်စရာနားလည်ပေးနေစရာမျိုးမလို့ပေါ့နော်အဲ့တော့ကိုယ့်ရဲ့ပေါ့နော်ဒီ feelings ကဒီလိုမျိုးပဲလုပ်တယ်ဆိုလို့ရှိရင်ဒီတိုင်းပေါ့နော်ထားလိုက်လို့လည်းဒီတိုင်းလေးလည်းရပါတယ် And it make you feel even worse because you feel like you don't respect your own feeling. Other people don't respect your own feeling. You're feeling angry. You cannot forgive. But if you're okay with it, okay, I cannot forgive, then that's it. That means that you respect your feeling. I'm angry, and it is okay to feel angry. အဲ့တော့ကိုဟာကိုပေါ့နော်ဒီလိုမျိုးခွင့်မလွတ်နိုင်လို့လဲဒီကိုလည်းဒေါသထွက်စရာမလိုပါဘူးဒီလိုမျိုးခံစားချက်တွေရှိရဲဒီလိုမျိုးခွင့်မလွတ်နိုင်ဘူးဆိုတဲ့ဟာမျိုးတွေကလည်းပေါ့နော်မှားတဲ့ကလည်းမဟုတ်ဘူးသူတို့ကိုလည်းခွင့်လွတ်တကယ်လို့အဆင်မပြေဘူးဆိုလို့ရှိရင်လည်းပေါ့နော်ခွင့်လွတ်ပေးစရာလည်းမလိုပါဘူးကိုယ့်ရဲ့အုံးပေါ့နော်ကိုဟာကိုခံစားချက်ကိုလည်းဒီပုံမှန်ပေါ့နော်ပုံမှန်ကိုယ့်ဟာကိုလည်း stay ကိုယ့်ဟာကိုရိုးသားဖို့ပေါ့နော်ရိုးသားဖို့အရေးကြီးတယ်ကိုခွင့်မလွတ်ချင်ဘူးဆိုလို့ရှိရင်ဒါကိုခွင့်မလွတ်နိုင်သေးဘူးခွင့်လွတ်လိုက်လို့ရှိရင်အဲ့လိုခံစားချက်တွေကပို့ပြီးဆိုးသွားရကိုယ့်ဟာကိုပေါ့နော်ဘယ်လိုပြောရမလဲတစ္ဆာဖောက်ရကြရဲဆိုတဲ့ဟာမျိုးကိုလည်းဖြစ်မှာဆိုလို့ရှိရင်လည်းဒီအရာလေးကိုဒီတိုင်းပဲဆက်သွားလို့ရတယ်ပေါ့နော်တခါတလေကျမတို့ဒီလိုမျိုးခံစားရတယ်ဆိုလို့ရှိရင်လည်းတချို့ဒီ support group တွေနဲ့ကျမတို့ဆက်သွယ်လို့ရတယ်အဲ့တော့
အဲ့ဒီမှာဆိုလို့ရှိရင်လည်းကိုလိုပဲပေါ့နော်ဒီလိုမျိုးအခြေအနေလေးတွေဖြစ်နေတဲ့သူတွေရှိရဲကိုနဲ့ဘဝတူအခြေအနေတူတွေနဲ့စကားပြောနေဖလှယ်ခြင်းအပြင်ကိုကလည်းတယောက်တည်းမဟုတ်ဘူးဆိုတဲ့ဟာမျိုးပေါ့နော်ဒီလိုမျိုးအရာလေးတွေရပြီးရဲ့အခါကျတော့စိတ်လည်းသက်သာရရှိပါတယ် Yes, thinking about happiness, about good things that you have, but not forcing yourself. Do what you can do. အဲ့တော့ကျမတို့အနေနဲ့ကိုဟာကိုကိုမှရှိတဲ့ကောင်းတဲ့အရာလေးတွေကိုလည်းတွေးပြီးတဲ့ခါကြတော့လုံးလို့ရပါတယ် Yes, saying no to things that hurt you, making yourself ကိုကို the person that hurt you. နာကျင်စေမဲ့အရာတွေကိုလည်းပေါ့နော်မလုပ်ဘူးဒါမှမဟုတ်လို့ရှိရင်ကိုဘာတမ်းဖြစ်စေမဲ့အရာတွေကိုလည်းno လို့ပြောလို့လည်းရပါတယ် Especially in case of rape, you feel like you are damaged, you are broken, you are useless, you're not အဲ့ good. တော့တစ်ခါတလေဆိုလို့ရှိရင်ဒီကိုဟာကိုအသုံးမကျဘူးကိုကပေါ့နော်ကိုဘဝကိုပေါ့နော်ကိုဟာကိုအဲ့လိုမျိုးခံစားနေရပြီဆိုလို့ရှိရင်လည်းအဲ့ဒီတစ်ခုလေးတတိယပေးပါကိုဟာကိုပဲပေါ့နော်ဒီအခြေအနေတွေအများကြီးကကိုဖြစ်အောင်ဒီလိုမျိုးပေါ့နော်စိတ်သက်တွေပြက်ပြအောင်လုပ်တယ်ဆိုပေမဲ့လည်းကိုကကိုပဲပေါ့နော်ကိုကဒီအရေးမပါဘူးဆိုတဲ့ဟာမျိုးကလည်းဘာမှတော့မဟုတ်ဘူးပေါ့နော်နောက်ကကျမတို့အနေနဲ့ဒီ trauma အကြောင်းလေးကိုပေါ့နော်ပြောချင်ပါတယ် Very deep and it can အဲ့တော့ကျမတို့ငယ်ငယ်ကလေးကခံစားရတဲ့ပေါ့နော်ဒီစိတ်ခံစားချက်တွေဆိုတဲ့အရာလေးကပေါ့နော်နည်းနည်းပြောချင်ပါတယ် you can do right now. But if you feel like you cannot cope it, if you know someone that they have a lot of childhood trauma, it is best to get help from professional. အဲ့တော့ကိုကတခြားငယ်ငယ်ကနေကပေါ့နော်ဒီစိတ်ခံစားချက်စိတ်တန်ရာတွေများခဲ့တဲ့ပေါ့နော်လူတွေ့လို့ရှိရင်လည်းကျမတို့အနေနဲ့ဒီຢာလေးတွေကိုပေါ့နော်ဒါမှမဟုတ်ကိုယ်တိုင်ခံစားရင်ပဲဖြစ်ပေါ့နော်ဒီຢာလေးတွေကိုလည်းစမ်းသပ်ကြည့်လို့ရတယ်ပေါ့နော်ဒီຢာလေးကြည့်လို့ရပါတယ် Any kind of play that you want, any kind of play that you want to do. So it is the word called inner child. Inner child mean inside us we have this တခါတလေကျမတို့အဲ့လိုမျိုး childhood trauma ခံစားနေရတယ်ဆိုလို့ရှိရင်လည်းဒီကစားနည်းလေးပေါ့နော်ဒီကစားကိုလည်းကစားလို့ရတယ်ဒီလိုမျိုးကစားခြင်းအပြင်လည်းကျမတို့ရဲ့စိတ်ထဲမှာရှိရပေါ့နော်ဒီခံစားချက်ငယ်ကပေါ့နော်ဒီလိုမျိုးဒီကလေးလေးတွေကဒီထွက်ပေါ်လာပြီးတဲ့အခါကျတော့ပေါ့နော်ကျမတို့ရဲ့ဒီစိတ်ထဲမှာရှိတဲ့တချို့ tension လေးတွေကိုလည်းကြောကြတော့စေပါလိမ့်မယ် teddy bear with you, you can use baby powder, you can drink warm milk. If it's the way that တခါတလေဆိုလို့ရှိရင်လည်းကျမတို့အနေနဲ့ဒီငယ်ငယ်တုန်းကစားခဲ့ရတဲ့ပေါ့နော်အရာကလေးတွေဒါမှမဟုတ်လို့ရှိရင်ဒီအစားအစာကောင်းလေးတွေနွမ်းတို့လေးတွေပေါ့နော်အဲ့လိုမျိုးလေးတွေကိုလည်းကျမတို့try ကြည့်လို့ရပါတယ် that's good. But if you feel like I don't have anyone, what can you do? Then that's also good because no one can distract you from self-love. What you can do is you love yourself. Self-hug is also good. Have you ever tried it? It made you feel very good. So hug yourself. အဲ့တော့တခါတလေကိုပေါ့နော်လက်ပေါ့နော်ဖက်ကြည့်ပါအဲ့လိုမျိုးအားဖြင့်ပေါ့နော်ကိုဟာကိုငါနင်းအကောင်းဆုံးလုပ်နိုင်တယ်နင်းဒီအရာကိုကြော်ဖြတ်နိုင်မှာပေါ့နော်ဒီအရာကိုကောင်းကောင်းလုပ်နိုင်တယ်ဆိုတဲ့ဟာမျိုးနဲ့ကိုဟာကိုလည်းပေါ့နော်ဖက်ကြည့်လို့ရပါတယ် When talking about suicide, I have this quote that I really like. It from Tony Bennett. အဲ့တော့suicide ပြောတဲ့အချိန်မှာပေါ့နော်ဒီမှာဒီစကားပုံလေးကိုပေါ့နော်သတိရပါတယ်ပေါ့နော် If he could turn back time, he would အဲ့တော့ပေါ့နော်Tony Bennett ကနေပြီးတဲ့ခါကျတော့ဖြစ်ဖြစ်ပေါ့နော်နေကအရန်ကိုပေါ့နော်ရေးပါပါတယ်ဒီဘဝကနေပေါ့နော်ဘယ်လိုနေရမလဲဆိုတဲ့ဟာမျိုးကိုသင်ပေးရပေါ့နော်မင်းတကယ်လို့ကောင်းကောင်းနေထိုင်တယ်
ဒီလိုမျိုးဟိုလောက်တယ်ဆိုလို့ရှိရင်ဘဝကဟိုမင်းဟိုတင်ပြစရာတွေအများကြီးရှိပါတယ် Many people commit suicide because they feel hopeless. They don't know what to do. They don't know what to go next. They so lost. But တခါတလေ suicide လုပ်တဲ့လူတော်တော်များများကဘာတွေခံစားရလဲဆိုတော့ဘဝကဥတီရမဥတီရမဲ့လူပဲအဲဟို enough to know how to live it. ရည်ရွယ်ချက်တွေရည်မှန်းချက်တွေလည်းမရှိဘူးဘယ်လိုမျိုးလဲမသိဘူးဆိုတော့လူမျိုးတွေကိုပေါ့နော်ဒီဟာလေးတွေကလည်းဟိုတကယ်လို့ကိုကကောင်းကောင်းဒီလိုမျိုးနေထိုင်နေဆိုလို့ရှိရင်ဘဝကပို့ပြီးရခါကျအံ့ဩဖွယ်ကောင်းတဲ့အရာလေးတွေကိုယူလာမယ်ဆိုတဲ့ဟာမျိုးလေးရှိပါတယ် Weဟုတ် covered ကဲ့အခုကတော့ session လေးကတော့ပြီးပြီပေါ့နော် including the questions that is being raised by all the participants during the registration. So thank you very much. So this is now welcome. question time. မေးခွန်းရှိတယ်ဆိုရင်လေလက်ထောင်ပြီးတော့တိုက်ရိုက်နေလို့လည်းရပါတယ်ကျွန်တော်ဘာသာပြန်ပေးလို့လည်းရပါတယ်ဗျာ Okay မေးခွန်းရှိရင်မေးပါနော် Any questions? Okay. ဟိုအဲ့ဒီကြားရလားမသိ Okay ကြားပါတယ်ဗျာ အဲ့ဒီဟိုပြောမဲ့ case တစ်ခုပေါ့နော်ဒီငွေကြီးစင်မပြေဘူးအဲ့လို case နဲ့လာတာဆိုရင်ကိုကဘယ်လိုပြန်ပြီးတော့ဖြည့်ရှင်းတင်လဲပေါ့ကိုလာတိုင်ပင်နေဆိုရင်ဘာလို့ဆိုကိုကအမျိုးငွေကြီးလည်းကူညီနိုင်တာမဟုတ်ဘူးလေအမျိုးသူကအဲ့လိုမျိုး suicide လုပ်စဉ်းစားနေပြီဆိုရင်ကိုဘက်ကဘယ်လိုမျိုးပြန်ပြီးတော့ဖြောင်းပြတင်လဲဟုတ် Okay. ဆိုရင်ဘာသာပြန်ပေးလာတယ်ကျွန်တော်ပြန်လိုက်ရမလား So the question is she experienced a case in which the big chain has financial difficulty and with the problem the big chain come to her. So in that sense, what would be the answer for that? Because the volunteer itself has kind of financial concern to have the big chain. How could she do that? I want to make sure I understand it correctly. She got the case that have problem with financial situation, Yeah, right? yeah. In this case, I am not quite familiar with what are the methods you can do in Myanmar, but in Thailand, for example, we have people who volunteer to help people financially by helping by not giving money, but by giving knowledge on how they can manage their finance. For example, if they have a lot of debt, how can you manage your debt and coming back to life? So I wonder if you have that kind of volunteer in Myanmar, people to help other people guiding on financial crisis. I think getting help from professional, from the expert in financial debt on financial crisis could really help to manage it. Yes, because we want to help, but sometimes as social worker, as psychologists, we cannot do everything. So it is one another thing to do is that we can get the expert in that field to help us. For example, for me, I don't know how to manage debt, but other people, they might be an expert in financial, how to restore your finance, how to earn money again, how to get rid of debt. So we can pass the case to the profession, or we can ask them to help us to give the knowledge. Yeah. ။ဘာသာပြန်တဲ့ဟိုကစီဒီလာမသိဘူး။ဒါပေမဲ့ကျွန်တော်နှစ်ခုတစ်ပြိုင်နဲ့နားထောင်ပြန်တယ်နော်
So we got another question in the chat box. Can you please amplify again what not to do? Xiang Hua Cindy Lam Ding no. Because sometimes we feel that drinking alcohol together is the way to make friends. Yes, but not in the case that they are at risk of depression or suicide. This one, because it may make them feel even worse. Another thing is, don't act strong or act like they are stupid for thinking about it, for having it, or telling them, look at other people who have it worse than you. Look at that people. They don't even have a house. They don't even have clothes. They don't even have money. But you have a lot of things. Why do you still feel this? Don't say that to them because their feelings are so valid. When you look at it, it might be true that they look like they're better than that person, but inside them, they feel a lot of pain, they feel a lot of brokenness, and that's how they feel. When we say that kind of thing, when we say that, why do you think like that? Other people is worse than you. It will make them feel like you don't understand them. It will make them feel like you're telling them that they are so stupid, that they shouldn't think that way. But telling people not to feel something. And also try to avoid any kind of conflict. Please don't blame them and don't blame yourself either in these cases. Another thing I would like to add is that many times people who attempt to kill themselves, they have depression. And when they get help for depression, they will have to take some medication. There are many kinds of medication for depression. And for depression, you need to take medicine for at least 6 months. So if you know someone close to you start to take medication for depression, please keep an eye on them because the first 2 weeks are very dangerous. When you start taking depression medication, it changes your brain, and in the first 2 weeks, you might be even more depressed than before. And sometimes the medication, it need to change the amount of it or kind of medication. So please take an eye on and eye on them, stay close to them to see how they goes, to see how it's going. I hope it's clear enough. If it's not, please ask me again. Thank you. Okay. Mikumi Tadaga MK ပေါ့နော်အဖြေရလိုက်လားမသိဘူးเนาะကျွန်တော်ဒီနေ့ဘာသာပြန်တဲ့ဟာဟိုဟာ session ရက်သွားတာကျွန်တော်ခဏမှပေါ့ပါဆရာမအဖြေရလိုက်လားမသိဘူး MK sorry mail or I have no idea. So we got another question from Yu Mincho. Yeah, Yu Mincho. Yeah, what can we do if someone is always telling I want to die or commit suicide when having even small problems or targets? So first, there. Okay, what's At the beginning, we have this question before, if they're only saying that to get attention. Most of the time, they say it because they have it in mind, but some people also get attention. So first, we need to see if they say it in the sense that they just say it, or in the sense that they really mean it. The thing is, the thing that we might see as small problems, small trouble, it might not be small for them.
it might be big for them, or it actually come from something else in the past that they already have problem, already have trouble with it. This one is just on top of the problem they already have. The way to know what they mean by saying I want to die or I want to commit suicide is perhaps by asking them if they mean it and why they want to do it. So that's the way to check if they just say it or if they really mean it. အဲ့တော့ကျမတို့နေတဲ့ yes session မှာဆိုလို့ရှိရင်လည်းဘာလို့ပေါ့နော်ဒီလိုမျိုးဖြစ်တယ်လဲဆိုတဲ့ဟာလေးတွေတေးမွားလေးနဲ့ဒီလိုဖြစ်တယ်လဲဆိုတဲ့ဒီခံစားချက်တွေကိုပြောတဲ့ဟာမျိုးလေးရှိတယ် I saw someone sending me the direct message that in Myanmar so we talk about there are three popular ones, digesting pesticide and hanging themselves, and you see that in Myanmar another popular method is jump off leg or liver. Thank you so much for sharing this information, because you are right. It really depends on the country. Different countries have different methods, and thank you so much for sharing with this, because when we know that people tend to do this, we can keep an eye on them. We can keep an eye on. You might see someone step near the liver, step near the leg. They are alone and they look sad. You can ask that person, "Are you okay? Do you want some help? Is there anything I can help you?" And also, is 199 hotline number also valid for Asian countries? I don't think so. In Thailand, it's another number, so I think each country have different number. There are so many. Oh, sorry. Yeah, go ahead. There are so many Burmese who are in Thailand right now, so I'm sharing with you the number that you can help, that you can use in Thailand. So this number in Thailand, 1,000 ကျမတို့မြန်မာပေါ့နော်ဒီចောင်းသူចောင်းသားတွေဒီထိုင်းမှာအများစုရှိတယ်ဒီထိုင်းမှာရှိတဲ့မြန်မာတွေဆိုလို့ရှိရင်လည်းကျမတို့ဒီခံစားဒီလိုမျိုး service တွေပေါ့နော်ဒီလိုမျိုး service တွေရရှိနိုင်ဖို့အတွက်ဒီ1300ကိုပေါ့နော်ကျမတို့ခေါ်လို့ရတယ်ဒါမှမဟုတ်ဒီ domestic violence ခံစားနေရတာပဲဖြစ်ဖြစ်တခြားအကြောင်းအရာတွေပဲဖြစ်ဖြစ်ဆိုရင်ဒီဖုန်းနံပါတ်ကိုခေါ်ပြီးရခါကျဆက်သွယ်လို့ရပါတယ်1300ရယ်နော်1300 emergency hotline ပေါ့နော် hotline ရှိပါတယ် domestic violence ပဲဖြစ်ဖြစ်တခြားပြဿနာတွေပဲဖြစ်ဖြစ်ဒီ hotline ကိုခေါ်လို့ရပါတယ်ဒီမှာဒီမှာတော့ကျွန်တော်တင်တယ်အဲ့လိုမျိုး hotline ရှိတယ်ဟုတ် Okay ဟုတ်ကဲ့မေးပါဗျာဟုတ်ကိုsuicide ဖြစ်တာမျိုးတော့မဟုတ်ပေါ့နော်ဒါပေမဲ့ကိုကအဲ့လိုပြဿနာတစ်ခုကြုံလာလို့ရှိရင်အဲ့ဒီပြဿနာကိုလုံးဝလေဟိုစိတ်အေးထားပြီးတော့မကင်တွယ်နိုင်အဲ့အကြောင်းကိုပဲနေ့ရောညရောတွေးပြီးတော့အိတ်မပြောတာအဲ့ဒါမျိုးတွေဖြစ်တယ်ဆိုလို့ရှိရင်ဟိုဘယ်နီးလန်းကကိုယ်စိတ်ကိုအဲ့လိုမျိုးဟို release လုပ်ဖို့အကောင်းဆုံးလဲဆိုတာလေးသိချင်လို့ပါရှင် It's not a suicidal intention, you know. Someone who suffer kind of a mental, kind of a stressful condition like distress all the time, continuously during days and nights. So at that moment, how to release kind of emotional baggage, maybe. I think I don't quite get it. Could you repeat again? Okay, the case is it is not actually a suicidal intention. Somebody is carrying a stressful experience or stressful condition for a long time, days and nights. At the moment, what would be your suggestion to release this stress or the emotional baggage? Mm-hmm. This is a very big topic and it needs a lot of help. The most effective way is to get help from professional, to get help from psychologists, psychiatrists. Why? Because
Different pain, different trauma also needs different methods sometimes it's different method, and also sometimes it need medicine, sometimes it doesn't need medicine. So psychiatrist can tell if you want medicine or not. Some cases you want medicine, and depends on what kind of medicine. You might be depressed, you might have any other thing that you need help with. So depend again what kind of medicine. If not medicine, there are different methods. For example, cognitive behavioral therapy or CBT. Sorry. But it really depends because each situation is very unique. Professional help can tell you the best of how to deal with that case. But if you have to do it right away, if you have to do it now, then I will share with you the slide again. Okay, let me translate first. Okay, case ကလေဒီကတော့ရေပူရအပြင်ပြောဖို့တော့ခက်တယ်ပေါ့နော်unique ဖြစ်တဲ့ case ပြဿနာမျိုးပေါ့နော်သူများနဲ့မတူဘဲနဲ့ကိုယ့်အကြောင်းနဲ့ကိုယ်အဲ့လိုဖြစ်တဲ့ပြဿနာမျိုးဆိုရင်တော့အကောင်းဆုံးကတော့ကျွမ်းကျင်တဲ့ psychologist နဲ့စကားပြောကြည့်တာအကောင်းဆုံးပေါ့လေနော်စေးတောက်ဖို့လိုချင်လဲလိုအပ်လိမ့်မယ်နော်လိုအပ်တယ်ဆိုရင်လည်း psychologist ကညွှန်နေဆိုရင်စေးတောက်တင်တယ်ပဲနော်တကယ်လို့စေးတောက်ဖို့မလိုဘူးဆိုရင်လည်း CBT လိုမျိုး methodology ကုထုံးပေါ့နော်အဲ့လိုဟာလေးတွေရှိတယ်လို့ပြောတယ်နော်can you clarify what does CBT mean? CBT is cognitive behavioral therapy. စိတ်ယောဂကုထုံးတစ်မျိုးပါနော် It's one kind of therapy. But it must be done by professional. Okay, so CBT လုပ်တယ်ဆိုရင်လည်းပဲ professional နဲ့ကျွမ်းကျင်တဲ့လူပေါ့လေနော်ကျွမ်းကျင်တဲ့ psychology ကနေတစ်ဆင့်လုပ်တာအကောင်းဆုံးလို့ပြောပါနော် And also it's similar to the question I see in the chat box. How do we solve the problems hanging around our mind? Okay, let's go to this question first. How do we solve problem? Depends on what kind of problem. So any problem, when you have it, first take a look at it first. If it's the problem that can be solved or cannot be solved. If you feel like it cannot be solved. If it can be solved, then solve it. If it cannot be solved, then ask yourself, how can you make yourself feel better about this? ။ဆရာမရှင်မင်းရတယ်ထင်တယ်နော်။အဆင်ပြေလားမသိဘူး။ဟွာလေခုနကမေးရလေးကဒီပြဿနာပေါ်မှာတော့မူတည်ရပေါ့နော်ဒါပေမဲ့လို့ဒီပြဿနာကခုနကဖြေရှင်းလို့ရနိုင်လားဖြေရှင်းလို့မရနိုင်ဘူးလားဆိုတော့ဟာလေးတွေတစ်ချက်ကြည့်ရမယ်ပေါ့နော်ဖြေရှင်းလို့ရတယ်ဆိုလို့ရှိရင်လည်းဘယ်လိုမျိုးနည်းနဲ့ဖြေရှင်းမလဲကိုယ့်အကိုပေါ့နော်ဘယ်လိုမျိုးစိတ်သက်သာရအောင်လုပ်မလဲဆိုတဲ့ဟာမျိုးလေးတွေပေါ့နော်နီလန်းလေးတွေရှာကြည့်လို့ရပါတယ်အရှိရပြောသွားသလိုပေါ့နော်ဟုတ် Okay, let's make Okay. this show the final questions. Final question. If somebody want to ask the final question, we're happy to pick a final question from the participant. It is already in the chat box. How about OCD? From me. How about OCD? How should we do if a person near us is suffering from OCD? How can we counsel for them? Okay, OCD have different kinds of OCD, depends on what kind of thing they have OCD. For example, some people, most of the time is the repetition of something and the visual that they have. Repetition, visual. We might be familiar
we may heard that OCD people, they tend to be very obsessed with cleaning. They like to clean things. They like to check everything. They like to check if they turn off their gas, if it turn off the door, if they turn everything off. They're not sure. But there are other kind of OCD. For example, they might have some bad thoughts, some bad feeling. They might think bad thing about Lord Buddha, for example. That's also another kind of OCD. And how to cure OCD, how to cure it. Also, professional help, medicine can help. And the way you can help them right now is that to ask if it's true or not. OCD people, sometimes they tend to feel guilty. Sometimes they tend to worry too much. It is another kind of anxiety. So when you have anxiety, this kind of anxiety, you can stop and ask themselves, is it true? For example, if their problem is being obsessed with cleaning, with washing hands. For example, if you have OCD, obsessed with cleaning, washing hands, you can stop and you ask yourself, is it true that I need to wash hands many times? Is it true that if I don't wash hands, something will happen? It is not true. So, and little by little, try to stop the behavior. For example, if every day you have to wash your hand 5 times, what about today? You just do it 2 times and try to let it go. OCD is another kind of anxiety. When little by little you started to see that, okay, there's nothing happened, then you started to let go. And OCD, that is inside, that is about the thought, about the feeling, about thinking bad thing, about thinking bad thing to God, to Lord Buddha, for example. Well, make sure that your thought is not you. It means that you're not a bad person. It is your thought. You cannot control it. It's because of your brain make you think about it. But you yourself, you actually don't think that. You actually don't think bad thing about other people. You don't think bad thing about God. It is your brain. And the most effective way is also getting help. But it is the basic that you can do right now. ဟုတ်ကဲ့OCD ကကျွန်မနည်းနည်းလေးပဲပြန်လိုက်မယ်เนาะOCD ကဒီတစ်စုံတစ်ခုကိုပေါ့เนาะထပ်ခါတလဲလဲဒီလောက်တာဥပမာအားဖြင့်ဆိုလို့ရှိရင်လက်ကစီးနေဆိုလို့ရှိရင်လက်ခဏခဏစီးတာမျိုးအိမ်ထဲမှာတော့ကြံခဲ့လားမကြံခဲ့သလားဆိုတဲ့ဟာမျိုးခဏခဏ check နေတဲ့ဟာမျိုးပေါ့เนาะတကားပိတ်ပြီးလားမပိတ်ဘူးလားဆိုတဲ့ဟာမျိုးလေးတွေခဏခဏလုပ်တဲ့ဟာမျိုးပေါ့เนาะအဲ့ဒီနောက်ထပ်တစ်ခုကကြားတဲ့အခါကျမကောင်းတဲ့အတွေးတွေပဲမကောင်းတဲ့အရာတွေကိုပဲတစ်ခါလေးထပ်ခါတလဲလဲလုပ်တဲ့ဟာမျိုးကိုလည်းကျမတို့ OCD အနေနဲ့လုပ်လို့ရတယ်အဲ့တော့ကျမတို့OCD ခံစားနေရတဲ့လူကိုတွေ့ပြီဆိုလို့ရှိရင်ဘာတွေလုပ်နိုင်မလဲဆိုလို့ရှိရင် professional help ပေါ့เนาะရှာလို့ရနိုင်တယ်အဲ့ဒီကနေမှတဆင့်တို့ရဲ့ပေါ့နော်ညွှန်ကြားတဲ့ဒီဆေးဝါးတွေဒီ help တွေနဲ့အတူတူသူတို့ကိုကူညီလို့ရတယ်ကျမတို့ဒီလက်တလုံးမှာကိုယ့်အနေနဲ့ကကြားတဲ့အခါကျတော့ကိုယ်တိုင်ခံစားရတာပဲဖြစ်ဖြစ်သူများခံစားရတာပဲဖြစ်ဖြစ်ဘာလေးကူညီနိုင်တယ်လဲဆိုတဲ့အခါကျတော့ဒီဟာကိုခံစားနေရတာကဟုတ်သလားမဟုတ်ဘူးလားဆိုတဲ့ဟာမျိုးလေးကိုကိုယ့်အကိုပေါ့နော်အရင်ပြန်မေးလို့ရတယ်ဟိုမှာကိုက worries တွေအရင်များနေတယ်စိုးရိမ်စိတ်တွေအရင်များနေတယ်ဒီဟာအဲ့လိုအရာမျိုးလေးတွေကဆိုလို့ရှိရင်ကိုယ့်ဟာကိုပေါ့နော်ရက်ပြီးရဲ့အခါကျတော့ကိုပြီးလို့ရတယ်ဒီဟာကိုခန်းစားတည်ရတာငါတကယ်လားပေါ့နော်နောက်တစ်ခုကကျတော့ဒီလက္ခဏာခဏစီးနေတဲ့အခြေအနေမျိုးမှာဆိုလို့ရှိရင်ငါဒီဟာကိုပေါ့နော်ခဏစီးတဲ့ဟာကလိုအပ်သလားဆိုတဲ့အရာမျိုးလေးကိုကျမတို့ကိုပြန်မေးလို့ရတယ်နောက်တစ်ခုကကြားတဲ့အခါကျတော့တနေ့မှာလက်ကိုပေါ့နော်အချိန်အများကြီးပေါ့နော်မလိုအပ်ဖ ೇನೆ စီးနေတဲ့အချိန်မျိုးမှာဆိုလို့ရှိရင်တနေ့ကိုဥမာစိတ်ကောက်စီးရနေပြီးရဲ့အခါကျတော့ကိုယ့်အဝဲဖြစ်ပြီးရဲ့အခါကျ okay ဒီနေ့ကတော့စိတ်ကောက်စားဥမာ9ကောက်စီးမယ်ပေါ့နော်ဒီအဲ့လိုမျိုးလေးနဲ့တချို့အရာလေးတွေကိုပေါ့နော်
ဟိုဒီလက်ကိုဟိုလွှတ်ချလိုက်ဖို့ဟိုလွှတ်ချလို့ရနိုင်ဖို့ပေါ့နော်ကိုယ့်အကိုအဝဲဖြစ်ပြီးတဲ့အခါကျအဲ့လိုမျိုးလေးကြိုးစားခြင်းအားဖြင့်ပေါ့နော်ဒီလို OCD ကိုဟိုအနေငယ်ပေါ့နော်ဟိုကုစားနိုင်လိမ့်မယ်အဲ့ဒီလိုမျိုးကနေမှတစ်ဆင့်9ချိန်ကနေမှတစ်ဆင့်ဥမာတစ်နည်းမှာပေါ့နော်လိုအပ်တဲ့ချိန်ဒီ2ချိန်3ချိန်ပေါ့နော်အဲ့လိုမျိုးဟိုပဲဆေးမလားဆိုတဲ့ဟာမျိုးလေးနဲ့ကျမတို့ဒီကိုယ့်ရဲ့အတွင်းထဲမှာရှိတဲ့ခံစားနေရတဲ့ဒီ obsess ဖြစ်တဲ့ဟာတွေဒီစိတ်ပူပန်တဲ့အရာတွေကိုကျမတို့ short ချနိုင်လိမ့်မယ်ပေါ့နော်အဲ့တော့နောက်တစ်ခုရှိတဲ့ဟာကကျမတို့ OCD ဆိုတာဒီစိတ်ထဲမှာဖြစ်ပေါ်ဒီဟိုနေတဲ့ပေါ့နော်ခံစားချက်တွေအတွေးတွေပေါ့နော်အဲ့ဒီဟာတွေဖြစ်တဲ့အတွက်ကြောင့်မလို့တချို့ခံစားချက်တွေကိုလည်းဟိုလွတ်ချလိုက်ဖို့အရေးကြီးပါတယ်ဟိုကိုဟာကိုပဲပေါ့နော်တခါတလေကိုကမကောင်းတဲ့ဟာတွေကိုဟိုတွေးမိနေတဲ့ဒီကွာလောက်တယ်ဆိုလို့ရှင်လဲအဲ့ဒါဒီကိုရဲ့ဒီဟိုအုံနောက်ကနေပြီးရဲ့အခါကျတော့ပေါ့နော်ဆက်ပြီးရဲ့အခါကျတော့ဟိုတွေးနေတာဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီဟာတွေကို short ချနိုင်ဖို့အရေးကြီးတယ်အဲ့တော့ဟိုတကယ်တမ်းဟိုကိုကဟိုကြုံလာပြီဆိုလို့ရှိရင်တော့ professional help နဲ့ပဲဒါပေါ့နော်ဟိုဆက်ပြီးရဲ့အခါကျတော့လေပေါ့နော်ဟိုဟိုတွေးကြည့်ဖို့ပေါ့နော်ဒီဟာကိုဟိုလုပ်ဖို့အတွက်ဟိုအကြံပေးချင်ပါတယ်တဲ့ကျေးဇူးပါဟုတ် Okay, so thank you very much, firstly, Amona, and also all the participants who give your time. And we believe that we got something useful, take-home messages that would be helpful for your work related to the mental health volunteering. So basically, it is really a really informative session, and yeah, we believe that is helpful for all of us. Yeah. Thank you so much. Thank you so much. And I hope I can help. I see another question in the chat box. okay. And by the way, to answer the previous question about trauma from the past, the baggage from the past, again we can use the technique that we share in the session. But one thing about trauma is that it takes time to resolve. So, and sometimes you cannot see it in a few months. And sometimes you practice all of this, having hobby, getting rest, taking care of yourself, doing something new, planning for future volunteer, having these boxes. Sometimes you might not feel suddenly happy. It takes time. You might not see it in the first few weeks or the first few months, but if you keep taking care of yourself, you will start to see the result. And this kind of trauma, it needs years to get rid of it. So please don't give up on yourself yet. It's getting better. It can get better. It just needs time. And one thing is that trauma, emotional baggage, especially the deep one, you can go back and forth. Someday you might feel better, the next day you feel bad again. It doesn't mean that you're not getting better. It means that the way it is. It's not a straight line. It doesn't mean that you feel better and then you feel better forever. Sometimes you just come back feeling bad again. But little by little, you can cope with the pain better. You will have shorter time of very, very bad feelings. Shorter, it will get better. You can come back and forth, and that's normal. It doesn't mean it doesn't work. It is just normal. I see the question in the chat box about insomnia. What technique we should do or provide for insomnia? Okay, there are many options. I put it in the chat box. So first, depends on, okay, if do they know or not what keep them awake at night? Do they know or not why they cannot sleep? What's the thing that they think about? Most of the time when we cannot sleep, it's because we think of something and it keep us from sleep. So what it is? So what you can do for them is that you can talk to that person, ask them what happened, what it is that they think, and then making plan to solve that problem. If what the thing that cannot make them sleep is about not having a job, then they and you can sit down together and try to make plan how to find a job.
And sometimes, especially nighttime, is a time that we have a lot of things going on in our head. Even people who are not in crisis, they can have the problem, and especially people in crisis. What you can do is you write down your thought, your feelings before you go to sleep. Write the thing you have to do, write it out, and then tell yourself, okay, this is for tomorrow, this is for another day. I already know what to do. Now it's time to rest. Now it's time to let go. Sometimes the way that they cannot sleep is because they have auto illnesses. So it's nice to check too if they are sick, if they have auto illnesses. And then meditation can help. And turn off anything that might make you feel alert for at least 1 hour before bed. It can be TV, it can be the phone, it can be newspaper. You can read some news and then you feel bad. Don't do that at least 1 hour before sleep. And the first one is relaxation technique. Relaxation technique is the way that you can use. There are many different things. For example, making muscle tense and then let it go. There are many things for relaxation technique. You can try that on them too. Thank you. Okay. ဟုတ်ကဲ့ဆရာမတို့တဲ့ပေါ့နော်သူအရှိကနေပြီးရဲ့ခါကျတော့နည်းနည်းလေးပြောသွားသေးတာကကျမတို့ trauma ပေါ့နော် trauma နဲ့ပတ်သက်ပြီးရဲ့ခါကျတော့အဲ့ဒီ trauma ကအချိန်ကပေါ့နော်ယူရတယ်ဥမာဒီရှိခဲ့ပြီးသား trauma ကို1လဒါမှမဟုတ်လို့ရှိရင်2လဒါမှမဟုတ်6လနဲ့ပေါ့နော်ဒီအရာအလုံးကပျောက်သွားမယ်ပျောက်သွားလိမ့်မယ်ဒီဟာကိုကုစားနိုင်လိမ့်မယ်ဆိုတဲ့ဟာမျိုးကိုပေါ့နော်အဲ့ဒါမျိုးလေးကတော့အမြင်တမ်းကြီးတော့မလုပ်ဘူးဒါပေမဲ့လို့အချိန်ကြာလာတာနဲ့အမျှပေါ့နော်ဒီခံစားချက်တွေဒီemotions တွေကပိုပြီးအခါကြတော့ပေါ့နော်လျော့သွားပါလိမ့်မယ်ဒါပေမဲ့တစ်ခါတလေအချိန်တော့လိုတယ်ဆိုတဲ့ဟာမျိုးလေးပေါ့နော်နှစ်ကြာမလားဘယ်လောက်ကြာမလဲတော့မပြောတတ်ပေမဲ့ဒီ trauma တွေကိုကုစားဖို့ဆိုတာကအချိန်လိုပါတယ်နောက်တစ်ခါတလေမှာဆိုလို့ရှိရင်ဒီ trauma တွေကပေါ့နော်တဖန်ပြန်လာတတ်ပြီးရဲ့အခါကျတော့စိုးသွားတဲ့အခြေအနေမျိုးတွေပူဆိုးသွားတဲ့အခြေအနေမျိုးတွေလည်းရှိနိုင်ပါတယ်ဒါပေမဲ့ပေါ့နော်ကိုဟာကိုသတိချက်ရမှာကဒီဟာဒီပေါ့နော်အမြင်တမ်းကြီးတော့မလုပ်ဖ ਨੇ ကျမတို့ပို့ပြီးရဲ့အခါကျတော့နောက်ပေါ့နော်ဒီအရာတွေဒီခံစားရတဲ့အခြေအနေဒီလည်းပို့ပြီးရဲ့အခါကျတော့တူသွားပြီးရဲ့အခါကျတဖြည်းဖြည်းနဲ့ပေါ့နော်ရောပါပြတ်ကွယ်သွားပါလိမ့်မယ်ပေါ့နော်အဲ့ဒါလေးကတော့အဲ့ဒါလေးတစ်ချက်ပြောသွားပါတယ်နောက်ကကျမတို့မအိတ်နိုင်တာနဲ့ပတ်သက်ပြီးရဲ့ခါကြတော့ပေါ့နော်အိတ်လို့မရတာနဲ့ပတ်သက်ပြီးရဲ့ခါကြတော့အဲ့လိုမျိုးကိုမှဖြစ်နေပြီပဲဖြစ်ဖြစ်တခြားလူမှဖြစ်နေပြီပဲဆိုလို့ရှိရင်အဲ့ဒီကိုဆိုလို့ရှိရင်လည်းကိုဘာကြောင့်ပေါ့နော်ဒီလိုမျိုးလေးအိတ်လို့မရတာဖြစ်နေတာလဲဒါမှမဟုတ်တခြားသူဆိုလို့ရှိရင်လည်းဘယ်လိုမျိုးလေးဖြစ်နေရလဲဆိုတဲ့ဟာလေးတွေကိုမေးကြည့်ပြီးရဲ့အခါကျတော့ပေါ့နော်ကိုဒီအရာကိုဘယ်လိုကြော်လွှားနိုင်မလဲဆိုတဲ့plan လေးတွေလုပ်လို့ရပါတယ်ဥပမာဆိုလို့ရှိရင်ကိုမှ worries တွေကရှိနေတယ်အလုံးမရှိဘူးဒါမှမဟုတ်လို့ရှိရင်လောက်ရမှာတွေကလည်းအရင်များနေတယ်ဒီကိုမှပူပန်စရာတွေလည်းအများကြီးပေါ့နော်ရှိနေတယ်ဆိုတဲ့အခြေအနေမျိုးလေးတွေရှိတဲ့ဟာမျိုးကိုယ့်ရဲ့စိတ်လေးကိုပေါ့နော်ဘာကြောင့်ဖြစ်တဲ့ဟာဆိုတဲ့ဟာမျိုးလေးကိုသတိချက်ပြီးတဲ့အခါကျတော့အဲ့ဒီအရာကိုဥပမာဆိုလို့ရှိရင်ကျမတို့ချရေးပြီးတဲ့အခါကျတော့ okay ဒီနေ့ကတော့ငါအတွက်ကတော့ဒါပဲပြီးဒီဟာကိုငါမနေ့ကမှစိတ်ပူတော့မယ်ဆိုတဲ့အရာမျိုးလေးနဲ့ပေါ့နော်ကျမတို့အဲ့လိုရေးချပြီးတဲ့အခါကျတော့လွတ်ချပြီးတော့ပေါ့နော်ကိုဟာကိုဒီဟာလေးကိုစူးစမ်းလို့ရပါတယ်နောက်ထပ်တစ်ခုကကျတော့ကျမတို့အဲ့ဒီလိုမျိုးပေါ့နော်ကိုဒီလိုမျိုးကိုဘေးနားမှာဒီကို relax လုပ်မဲ့အချိန်လေးမှာဆိုလို့ရှိရင်ဆူဆူညံညံနေဖြစ်စေမဲ့ပေါ့နော်ဟာမျိုးတွေဥပမာမီးအရန်လင်းနေတာမျိုးဖုန်းတွေရောတွေရောလူတွေရောစူညံတဲ့နေအဲ့လိုမျိုးရှိနေတဲ့ဟာမျိုးလေးအဲ့ဒါမျိုးလေးလည်းဖယ်ပြီးရဲ့အခါကျကျမတို့လုပ်လို့ရတယ်နောက်ကကျမတို့ဘယ်အရာကပေါ့နော်ဆေးတွေတောက်လို့ပေါ့နော်ဆေးတွေတောက်များလို့မအိပ်နိုင်တာလားဆိုတဲ့ဟာမျိုးလေးတခြားယောဂအခြေအနေလေးရှိနေရဆိုတဲ့ဟာလေးတွေလည်းတစ်ချက်ကြည့်ပြီးအခါကျတော့လိုအပ်တဲ့ပေါ့နော်ကုသမှုလေးနဲ့ဒီဟာကိုကုစားတိုက်ပါတယ်ဟုတ်ကျေးဇူးပါ Okay, can I continue?
your permission to share the PowerPoint to all the participants? Yes, I can share to all with you. I'm downloading it, and I will share with you in the chat box when the download is complete. I think it can be very useful on information. Okay. Okay. Do you want to do the sharing in the chat box? Okay. Okay. Can I I'm downloading. Go ahead. Can I listen to you? No, the download လုပ်နေပါတယ် chat box ကနေပဲတခါလေး share လိုက်ပြီနော် ဆိုတော့ကျေးဇူးတင်ပါတယ်နော်လာပြီးတယ်ကျွန်တော်ထင်တယ်အများစုကတော့ဒီဟိုမှာ counseling နဲ့ပတ်သက်ပြီးတော့လေတနည်းမဟုတ်တနည်းလုပ်နေကြတဲ့လူတွေပဲအများစုကလေဒီနေ့ webinar လာ join တဲ့လူတွေနောက်ပြီးရင်အားလုံးတော့လာမ join ကြဘူး registration လုပ်ထားတယ်ဆိုတော့ကျွန်တော်ထင်တယ်အဲ့အလုပ်တော့ဖြစ်မယ်လို့ထင်ပါတယ်နော် Okay ပါ perfect thanks to okay You're welcome. Okay, I just finished downloading it. I'm sending it right now. Okay ပြီးတော့လေကျွန်တော်တို့ဒီဟိုဟာကိုဒီ recording ကိုလေကျွန်တော်တို့ရဲ့ YouTube channel မှာလည်း upload လုပ်ထားပေးပါမယ်နော်ဆိုတော့တခုခုမရှင်းတာရှိတယ်ဆိုရင်လည်းအဲ့မှာပြန်ပြီးတော့ကြည့်လို့ရပါတယ်နော် Okay. တကယ်လို့ဘာသာပြန်တာလိုအပ်ချက်ရှိသွားလို့ရှိရင်ကျမရဲ့မကျွမ်းကျင်မှုသာဖြစ်ပါရဲ့နော်ကျေးဇူးတင်ပါတယ်ဆရာတို့ဆရာမတို့ Okay, I send it to the chat box. It's downloading right now. I hope it can be useful for you. I haven't seen it yet. Have you sent it to the chat box? Yes, it's. I think the file is quite big. That's why. Is this like the Myanmar internet connection? You're welcome. And yes, I would like to address that. Thank you so much for translating this session. I went to a workshop on simultaneously translation a few years ago, and it's very difficult. It's one of the more difficult things to do, to listen and then speak at the same time in different languages. So I applaud to you. Thank you so much. Yeah, you're welcome. Yeah. Very difficult. And thank you for your help. Okay, I hope you get it. Right here it said that it's sent. So အားလုံးဟိုဟာ PDF file လေးတစ်ခုပို့လိုက်တယ်နော် download ဆွဲလို့ရလားမသိဘူးနော် download ဆွဲလို့ပြီးပြီဆိုရင်ကျွန်တော်တို့ session လေးပိတ်လိုက်ပါနော် My presentation is too big. It cannot be shared through email. I wonder if we can share it via Google Drive somewhere. Yeah, we can do it, you know, not only for the participant here, but also the participant who register online. We can send it to them. Okay, so I will send my presentation to